ကျေးဇူးတော်ရှင်အေဂမဟာပဏိတမဂုတ်ဆရာတော်ဖျာကြီးမန္တလေးမြို့ဦးကျက်စွေတမယုံပေါ်တွင်ဇက်9ရက်2269ခေါ်ကြဆုံးမတော်မူအပ်သောရှင်သာနာယဟန်အားဒိဋ္ဌိခွာပေးပုံတရားတော်ဘုနာလည်းကျန်လို့ရှိရင် ဒိဋ္ဌိပြုံးမှာပဲနိဗ္ဗာန်ကိုနားလည်နိုင်တယ်ဆိုတာမှတ်ထားကြပါနိဗ္ဗာန်ကိုနားလည်ကျန်လို့ရှိရင်လေဒိဋ္ဌိကိုနားလည်မှာနိဗ္ဗာန်ကိုနားလည်မယ်လို့မှတ်ထားကြပါနိဗ္ဗာန်နားလည်ကျန်လို့ရှိရင်ဘာရှိဥစွာနားလည်ရဒိဋ္ဌိနားလည်မှာလို့ဆိုရလဲမှတ်ထားကြပါအဲဒါဖြင့်ဒီဥစ္စာလေးရောက်ပါလိမ့်မယ်တဲ့နိဗ္ဗာန်နားလည်ကျန်လို့ရှိရင်ဒိဋ္ဌိကိုနားလည်မှာ နိဗ္ဗာန်နားလည်နိုင်တဲ့အခြေအနေရှိတယ်ဆိုတာသဘောကျ။ရပါပြီ။နိဗ္ဗာန်ဆိုတာဒီကရမတို့ခမရတို့ဒါနလှူလဲနိဗ္ဗာန်ရောက်ခြင်းလို့သီလစောက်တည်တဲ့နိဗ္ဗာန်ရောက်ခြင်းလို့အာနာပါနရေလို့နေရတဲ့နိဗ္ဗာန်ရောက်ခြင်းလို့ဝိပဿနာလုပ်နေရတဲ့နိဗ္ဗာန်ရောက်ခြင်းလို့ပဲ။ကောင်းပြီ။ဒီနိဗ္ဗာန်သဘောကျကိုရကလည်းစောစောစီးစီးပဲမှတ်ထားကြပါ။ပဋိစ္စသမုပ္ပါဒ်သဘောမကျရင်နိဗ
သဘောမကျဘူးတရားဓမ္မတွေပဋိစ္စသမုပ္ပါသဘောမကျရင်နိဗ္ဗာန်မကျဘူးဗျာဒါတော်တော်ရေးကြည့်တဲ့ချက်လို့မှတ်လိုက်ခံပဋိစ္စသမုပ္ပါသဘောမကျရင်နိဗ္ဗာန်မကျဘူးဗျာနိဗ္ဗာန်သဘောမကျဘူးဆိုတာကကောင်းပြီဒါဖြင့်ရှေ့ပိုင်းမှာတရားဓမ္မတို့နေတိုင်းပြောနေတယ်ပဋိစ္စသမုပ္ပါနာလည်းမှသာလျှင်ဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှဥပါဒနာရှုနိုင်တယ်ဥက္ကနာရှုမှာနိဗ္ဗာန်မျက်မှောက်ပြုတဲ့မဉ္ဇဉ်ရနိုင်တယ်။သဘောကျလား?ကျပါပါဘူး။ဒါဖြင့်ရှေးဥစွာနိဗ္ဗာန်သဘောကျမှုဒီပရိစ္ဆသမုပ္ပါကိုတရားဓမ္မတွေသဘောကျမှာနိဗ္ဗာန်ကိုသဘောကျမယ်။ဒါမှတ်ထားကြပါ။နိဗ္ဗာန်သဘောကျမှုဒီဘာသဘောကျမှာပါလဲ?ပရိစ္ဆသမုပ္ပါ။ပရိစ္ဆသမုပ္ပါဆိုတာဘာပါလိမ့်မလဲလို့မေးတော့ခန္ဓာဖြစ်စဉ်သဘောကျမှာပရိစ္ဆေသမုပ္ပါဒ်ဆိုတာဘာပါလဲခန္ဓာဖြစ်စဉ်သဘောကျ။ခန္ဓာဖြစ်စဉ်သဘောကျမှာလို့ဆိုတာသေသေးချာချာမှတ်ပါ။ခန္ဓာဖြစ်စဉ်သဘောကျတော့မှနိဗ္ဗာန်ကိုသဘောကျတယ်။မှန်ပါဗျာ။ခန္ဓာဖြစ်စဉ်သဘောကျမှာနိဗ္ဗာန်ကိုသဘောကျတယ်။နိဗ္ဗာန်သဘောကျတယ်ဆိုတာသေသေးချာချာမှတ်ပါ။ကောင်းပြီဒါဖြင့်ဓမ္မတော်ကခင်ဗျာဗုဒ္ဓံသရဏံဂေသာမိကြားရင်မကြားကြဘူး။မှန်ပါဗျာ။မင်းဘယ်လိုကြားပါလဲ?ကြားစိတ်ကလေးကကြား။ဒါပဋိစ္စသမုပ္ပါအစ။ကြားပြီးဒီကလာသဘောကျတယ်။စောစောလန်းလန်းကိုကြားတယ်။ဒီတရားတော့ဖြင့်ကာယကံနဲ့လည်းသွားမယ်။ဝစီကံဖြင့်လည်းသူတော်မင်းရင်လည်းပြောမယ်ဆိုတဲ့ကာယကံဝစီကံကောမလားဘူး။မှန်ပါဗျာ။ရောတာဖြင့်တရားဓမ္မတို့ကြားတဲ့စိတ်ကလေးချုပ်ပြီးတော့မှသဘောကျတာလား။ကြားရစိတ်ကလေးချုပ်ပြီးတော့မှာဘာပါ့။ဩကြားရဘူးတော့လို့မဲတော့ကြားစိတ်ကလေး။ကြားရဘူးတော့မဲတော့ကြားစိတ်ကလေး။နားရင်ပေါ်တဲ့ကြားစိတ်ကလေး။နားရင်ပေါ်တဲ့ကြားစိတ်ကလေးဒီဓမ္မတို့ကြားစွတ်တဲ့နှစ်ဆိုတော့သူချုပ်မတော်ဘူး။ချုပ်သွားတယ်။အင်းကြားစိတ်ကလေးချုပ်သွားတာလား။ဒီဥမာမဲဥဝဆိုတဲ့ကြားတဲ့သဘောလေးဥဝဆိုတာဒီဒီကြားစိတ်ကလေးကိုနမပေးလိုက်တာ။ဥဝသေးသွားတာလာမေးကြရင်တရားဓမ္မတွေကဘယ်နဲ့ဖြေကြပါ့။ဩဒါဖြင့်ဥဝသေးသွားတာတကတိသေးသွားတာတကမြတ်သေးသွားတာရှင်လို့ပါ့။မလို့ရပါဘူး။စိတ်တစ်ခုနဲ့အသက်ရှင်ကြတာကို။မှန်ပါပါ။စိတ်တစ်ခုနဲ့အသက်ရှင်ကြတာဒီစိတ်တစ်ခုမရှိဘဲနဲ့ဇမလခန္ဓာကိုယ်တစ်ခုလုံးကသွားပြီးသေးပြီးပြောကြမှာပဲ။မှန်ပါပါ။ဒီစိတ်ကလေးနဲ့အသက်ရှင်နေတာသဘောကျ။မှန်ပါပါ။ကြားစိတ်ကလေးနဲ့ခဏအသက်ရှင်နေတာ။မှန်ပါပါ။ရှင်းပြီးတော့အမြဲရှင်းတော်လို့မေးပြန်တော့တရားဓမ္မတွေဘယ်နဲ့ဖြောင်းကြားပြီးတော့ဘာဖြစ်သွားပြီးတော့ဒါပြန်ဥပါတရားမသေးလားသိပါဗျာဩဒါမိမိသေးတာပဲနော်သေပြီးဒီကလာဘဒုစားထုတ်တော်လို့မေးဖို့မလိုဘူးလားသိပါဗျာဩသေသွားတာဒီကလည်းဆိုလို့ရှိရင်ပေါ်လည်းပေါ်သေလည်းသေပဲဖြေလည်းဖြေပြေလည်းပြတ်ဖက်ရှင်လောဘမလိုပါဗျာအင်းဒါဘာသစ္စာပါလဲဒုက္ခသစ္စာပါဗျာဩဒုက္ခရောက်သွားရှာပြီမှန်ပါပါဒုက္ခရောက်သွားရှာပြီတရားဓမ္မတို့ဒုက္ခရောက်သွားတာသဘောကျဗလားကျပါပါကျားတဲ့စိတ်ကလေးဒုက္ခရောက်သွားပြီ
Pala bhara bhyala bhyala dhe sura mula mura dhila dhe dhe sura dhe bhe dhe chame akula. Or abhyan, uva dhe abhyasi bhi, dhaka dhe abhyasi bhi, dhaka mya dhe abhyasi bhi. Dhuva bham. Dhuva bham. Haa abhyan, adhe dhemya mala. Adhe dhemya mala sura. Shasa dhe bhi kala asaro mala alo shen dhattu tam pole. Kuro asaro liya, chara dhubho chayta. Dhubho chare sura. ตมนาตาลงลิ้นเนี่ยตะกะระมะริกนี่อะเสชินเนี่ยเปลี่ยนดิมาครับเสชสุทบอจาปี้ดอแลตูตะดั้นสิดอผัดสุทบอจาเรอุวะเดียวก็ไม่เตยครับครับบาเตสสาครับอ๋อผิดตรงกันแล้วทุกข์เตสสาทุกข์ยอมมะลุผิดได้ทุกข์ยอมตัวได้ทีนี้คู่ไปด้วยอ่ะครับผิดบ่ล่ะละก็ทุกข์ยอมมะลุผิดบ่ล่ะครับเนาะทุกข์ยอมตัวได้เบ้สุดาก็ญ่มมะลุเตยล่ะไม่รู้ครับเออนะเนี่ย ดุริยะอุวะเตยปัจฉิภัณฑ์ดุขะยอกภัณฑ์มั้ยครับสุนันมั้ยครับสุนันครับครับกามีเตยดุขะยอกไปตะกะต้องตันโพบาระล่ะสรุปไม่โพได้กูแหละเสร็จสิ้นก็เสร็จละเปียนเนี่ยอนันตระตัตติเนี่ยครับปริศาสนะว่าอาจารย์จุเนี่ยเสร็จละเปียนแล้วสรุปแล้วเนี่ยอุวะเตยบ่ละเปียนบ่ละบาละผู้บ่ละบาละ ดุขะยอกก็ละเปสิโซกันเนาะดกะธรรมะรู้ทุกข์ยอกตัวเป็นอุวะเดียวเนาะเออตลอดสิตัวไปเนาะเออกายกรรมสิกันเนี่ยชิโคนี่แหละอุวะเดียววิริกันเนี่ยอกัตตะโซนี่แหละอุวะเดียวแกปอละเปียนเนี่ยบาลุผู้ปอละบาลิทุกข์ยอกตัวดุขะยอกมุโลปอละบาเสือดาเป็นดกะธรรมะนี่ตันนะมาเบญะปอละล่ะทุกข์ยอกผู้ปอละได้สิเวตบะจักไม่ปอละล่ะ ทุกข์ยอกผู้ปอละดาเว้ยแกนอกธรรมยุปอละยังเว้ยบาผิดมาตรงนั้นเมยเลยจังธรรมยุไม่ปอละยังวันตาเสียเว้ยล่ะเอ็งทุกข์ยอกมาเว้ยปอละเว้ยล่ะลูกสรุปตุ้ยเสร็จจังทุกข์ยอกผู้ปอละดาอ๋อดาเพียงอสปอละเลยทุกข์ยอกก็ดาเว้ยนอกอเลปอละดาทุกข์ยอกนอกอสงฆ์ปอละดาทุกข์ยอกนอกธรรมยุเจ้าญีญุโลบ่เพียงทุกข์ยอกมาอ๋อดาเพียง ดุขะเทศะอ๋อดาเพียงอสุตังละเปริศาสมุโกตะคู่ลงหาบาติสสาริดุขะเทศะเอ็งปรมาชุบดาเลยดุขะเทศะทุติยะภิเศษชุบตัวดาเลยดุขะเทศะตติยะภิเศษชุบตัวดุขะเทศะเอ็งนอกเจ้านี่ยลุเมียดีตันตระจีดีขันธ์อ่ะอ่ำไม่เป็ดเลยชี้ดิปริศาสมุโกอ่ำไม่เป็ดเลยกัมมะโกอ่ะปิเสียญาติเมียละแก่บ่บาติสสาละบ่ดุขะเทศะอ๋อดาเพียงดุขะเทศะนี่ลาไปดึกาละเนี่ยတော့ เออน้อมโตติกังก้องจ้องเต็มไปดึกาละบาไม่ผิดหมาโดลูกเมลุชิ่งเพิ่นดกะธรรมะรู้ดีตังกะราโกผ่บไปได้แม่นญาณโกเสียพุ่นนี่อ่ะไม่ไปดอกกูสรุปชิ่งเค้าเนี่ยรู้ทุกข์ยอกทุกข์ยอกเตเตยะไปลายอ่ะเออทุกข์ยอกไม่เตยะไปลายอ่ะตะชะลาเสียชิ่งอ๋อดาเพิ่นพุ่นนี่กะดกะธรรมะนี่เอ็งดิกันนี่โกแม่นน่ะผ่บไล่ไปดอลูกสรุป กังไม่เนี่ยဖြတ်လိုက်ဒီကံကိုဖြစ်ပြရှုလိုက်တော့နောက်ကမက်ကလေးဝမ်းမလာဘူးမလာဘူးဒါမက်ကလေးထားပါတော့နောက်ဒီဘဝကံလေးဖြတ်ချိုက်ကံလေးဖြစ်ပြဒုက္ခဒေသလို့ရှုပြီးဒီကံလာမက်နဲ့ဖြတ်လိုက်ပြီးဒီကံလာနေလိုက်တဲ့အခါကျတော့ဒီကံဆက်နိုင်နေရဲ့မဆက်နိုင်ပါဘူးဗျာဘာမဆက်နိုင်တာတော့လို့မွေးလို့ရှင်ဘယ်နှဖြစ်ကြအောင်ဒုက္ခမဆက်တာနိဗ္ဗာန်ပါဘာပါလိဒုက္ခမဆက်တာသိ
ဒုက္ခသစ္စာဩော်ဒါပြန်နိဗ္ဗာန်ဆိုတာကြားလဲရှင်ဒုက္ခသစ္စာမလာတာဆိုတာကိုမှန်ပါဘူးတပည့်ကြောက်နိဗ္ဗာန်ဆိုတာပါပါလေဒုက္ခသစ္စာမလာတာကိုဆိုတယ်မှန်ပါပါတပည့်ကြောက်လားမှန်ပါပါအားလုံးကအရမရိနိဗ္ဗာန်ဆိုတာပါပါလေဒုက္ခသစ္စာမလာပါဘူးဩဒုက္ခသစ္စာမလာတာကိုမလာပါစေနဲ့နိဗ္ဗာန်ဒီဟူသောတရားဟာဒုက္ခသစ္စာမဟုတ်တဲ့တရားအဲ့ဒီနိဗ္ဗာန်ပေါ်လာတာဒီဒကာဓမ္မတို့နိဗ္ဗာန်ဒီဟူသောတရားဟာဘာတရားပါလိမ့်မလို့ဆိုတော့အိုးဒုက္ခပြတ်သွားလို့ချမ်းသာတဲ့တရားဘယ်နဲ့ဆိုကြဒုက္ခပြတ်သွားလို့ချမ်းသာတဲ့တရားအင်းဝိရိယဖြတ်ပါလိမ့်မလို့ဒီဒုက္ခကိုစဉ်းစားကြစမ်းပါဦးနက်ကနက်ပါဩော်ဒါဖြင့်ဖြတ်တဲ့မဲ့ကလည်းဒကာဓမ္မတို့အင်းဒကာဓမ္မတွေကိုယ်တိုင်ဖြတ်နေတယ်ဆရာသမားကဒီလိုဒုက္ခသစ္စာရှေးပိုင်းကဒုက္ခသစ္စာရှုတာမဂ္ဂသစ္စာဆိုလို့ဒ
ديما نه خميارو شو جا با شو جا با فما شو جا با سولو نيورا دسا بورا نمين بو كون بو بو با ديما نه فما شو جا با سولو خوين دي دغارما ري شيبينغا دوكخ دسا ري كون بيا بي ديكالا نوكينغا دوكخ دسا ري ملارا برو فشا لايتا با لي ماكا اه نه ماكا فشا لايتا كو تبو جا رو ما خوين دي دغارما ري نيبان سورا او دوكخ اسيت بيت دا كو فيا ครับครับว่าอုံบาเรทุกข์อัสสัจจะมันครับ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 
မှာပဲဒုက္ခဆက်ပြတ်တာဘာခေါ်ကြမလို့နိဗ္ဗာန်ပါဗျာ။အော်ဒါဖြင့်ဒုက္ခဆက်ပြတ်တာနိဗ္ဗာန်လို့ဆိုတာသိနေတာနိဗ္ဗာန်ဆိုတာဒုက္ခချုပ်ငိမ့်တာဒီမက်ဘယ်လိုချုပ်ငိမ့်အောင်လုပ်ပေးပါလိမ့်မလို့ဆိုတော့ဒီမက်ကမပါဘူးဆိုရင်ကာမဘဝပစ္စယဇာတိဇာတိပစ္စယဇာမရဏမလှဲ့ပဲလှဲ့ပါဗျာလှဲ့ခဲ့တော့ဘာသစ္စာတွေလဲဘာသစ္စာတွေပါအဲ့ဒီဒုက္ခသစ္စာတွေကိုဘယ်သူကနောက်လာမဲ့ဒုက္ခသစ္စာတွေကိုဇာတိဒုက္ခသစ္စာတွေဘယ်သူကကန့်ကွက်ပေးတဲ့တုန်းလို့မေးလို့ရှိရင်တရားဓမ္မတွေအမြင်သားပဲဖြေလိုက်ရမယ်မက်ကကန့်ကွက်မက်ကကန့်ကွက်ပေးတယ်မက်ကတရားဓမ္မတွေမိရစေတည်းဆိုလို့ရတာလားခင်ဗျားတို့ဟောဖြစ်ပေါ်လာတယ်လေကိုဒုက္ခသစ္စာလို့ဖြစ်ဒုက္ခပြတ်ဒုက္ခလေးခင်ဗျားတို့ပိုင်းမင်းနေမြောင်ကြည့်စမ်းပါလို့ဆိုတော့မက်ကလေးနဲ့ကြည့်ကြည့်ပေးပါလို့ဆိုတော့ခင်ဗျားတို့ကအဖန်မှန်ကြည့်မလို့လားကြည့်ပါပါအဖန်မှန်ကြည့်ပေးတော့အဖန်မှန်ပွားများလို့မက်ပေါ်လာမှန်ပါဗျာအဖန်မှန်ပွားများတဲ့မက်ပေါ်မှာဒုက္ခအဆက်ပြတ်တယ်မှန်ပါဗျာဒုက္ခအဆက်ပြတ်တာဘာဆုံးနိဗ္ဗာန်ပါဒါဖြင့်မဲဝင်မှနိဗ္ဗာန်ရမှန်ပါမက်မဝင်နိဗ္ဗာန်ပါဒါဖြင့်သုရောမအကုန်ချုပ်မှန်ပါမကိုသုရောမတွေဖြုတ်ပါဘာကြောင့်လဲမမဖြတ်လို့ရှိရင်ဒီဘက်ဒုက္ခကိုပြတ်တယ်ဒုက္ခပြတ်တာဘာခေါ်ကြ။မဖြတ်ပါဘူး။ဘယ်လိုမဖြတ်ပေးတော့မဖြတ်ပါဘူး။ကောင်းပြီဒီမက်ကဒကာဓမ္မတွေဘာကိုမြင်လို့ပေါ်လာတာတုံးလို့မေးဖို့ကောင်းမလို့ဘူးလား။မှန်ပါပါ။ဟောဒီရှေ့ဘင်းကဒုက္ခတွေမြင်လို့ပေါ်တာ။မှန်ပါပါ။ဒါပါကြ။ရှေ့ဘင်းကဖြစ်ဖြစ်တည်းကဘာသစ္စာလဲ။မှန်ပါပါ။အဲ့ဒီဒုက္ခသစ္စာတွေမြင်လာရပါတယ်။မှန်ပါပါ။ဒါဖြင့်ဒီမက်ကသစ္စာလာလို့ဥပအောင်ရဒီဘက်ဒုက္ခတွေပြတ်သွားမှန်ပါဗျာ။နမောယ။မပြတ်ပါဘူး။ဒါဖြင့်ပရိစ္ဆေသမုပ္ပါဒိဟုသောတစ်ခုလုံးဒုက္ခသစ္စာမှမသိတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှနိဗ္ဗာန်မရဘူး။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ပရိစ္ဆေသမုပ္ပါတစ်ခုလုံးကဘာသစ္စာလဲ။ဒုက္ခသစ္စာပါဗျာ။စရရဒုက္ခသစ္စာလဲမှာလဲ။ဒုက္ခသစ္စာ။အဲဆုံးမှာလဲ။ဒုက္ခသစ္စာ။အဲဒါဖြင့်ပရိစ္ဆေသမုပ္ပါတစ်ခုလုံးကဘာသစ္စာကြီးဆိုကြမလဲ။ဒုက္ခသစ္စာပါဗျာ။အဲဒီဟာကြီးကိုရှင်းဆက်ပြန်လဲဘာသစ္စာတွေရှင်းမလဲ။ဒုက္ခသစ္စာပါဗျာ။ဩဒါဖြင့်တသံတရားလုံးဟာဒုက္ခဝိုင်းကြီးဝိုင်းနေတာပဲတသံတရားလုံးဘာပါလဲဒုက္ခဝိုင်းကြီးဝိုင်းနေတာအဲဒုက္ခဝိုင်းကြီးဝိုင်းတဲ့အခါမှာဒကာဓမ္မတို့ခင်ဗျားတို့ဟာမွေးလိုက်သေးလိုက်မွေးလိုက်သေးလိုက်မွေးလိုက်သေးလိုက်အနာမရှိဘူးမဆုံနိုင်ဘူးဆုံနိုင်ပါဗျာစိတ်ရှင်တခုဟာမွေးသေးပဲမဟုတ်လားအနာရှိရရှိပါဘူးတန်ခင်ရတို့မှာဒုက္ခနဲ့ခွဲခဲ့ရတယ်ဘုရားပါရလားပါပါဘူးအာဒုက္ခနာမခေါ်ခဲ့ရတော့ဒီဒုက္ခဘင်းအင်းရှင်းပိုင်းဒုက္ခဘင်းနောက်ပိုင်းဒုက္ခကိုပိုင်ရတာပဲမှန်ပါဗျာအဲ့ဒီနောက်ပိုင်းဒုက္ခဘင်းနောက်ကလာမယ့်နောက်ပိုင်းဒုက္ခကိုပိုင်ပြီပဲမှန်ပါဗျာမစွန်းနိုင်ဘူးလားမှန်ပါဗျာဒါဖြင့်ဒကာရမဒုက္ခခန္ဓာတာဒုက္ခအစုကြီးกว่าမင်းတို့ခန္ဓာဟာမှန်ပါဗျာဆိုတော့ကျင်တတ်မလားကျင်တတ်ပါဗျာအဲ့ဒီဒုက္ခအစုကြီးကိုမဲ့ဝင်လိုက်တဲ့အခါကျတော့ရှင်းပိုင်းဒုက္ခတွေသိလို့သိတဲ့မညာလေးလည်းဝင်လိုက်ပါရောနောက်ဒုက္ခတွေဘယ်နဲ့ဖြစ်သွားပြတ်တာဘာခေါ်ကြမ်းနိဗ္ဗာန်ဒါဖြင့်နိဗ္ဗာန်သဘောကြခြင်းလို့ရှိရင်ရှေးပိုင်းပရိစ္ဆေသမုပ္ပါဒုက္ခသစ္စာရှေးပိုင်းပရိစ္ဆေသမုပ္ပါပြတ်အောင်လုံနိုင်တဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်ရမှာမှန်ပါပါရှေးပိုင်းပရိစ္ဆေသမုပ္ပါမပြတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရပါမှာမရပါဘူးဗျာဒါဖြင့်နိဗ္ဗာန်ရခြင်းပရိစ္ဆေသမုပ္ပါပြတ်အောင်လို့မှန်ပါပါဒါဖြင့်ပရိစ္ဆေသမုပ္ပါမှနားမလဲတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရခြင်းပါတယ်ဆိုတော့ဆိုဒုက္ခမတည်ဘဲနဲ့ဒုက္ခကြိုက်တဲ့ပုဂ္ဂိုလ်ကအယံကြိုက်ပါမှန်ပါပါဒုက္ခမတည်ဘဲနဲ့ဒုက္ခကြိုက်တဲ့ပုဂ္ဂိုလ်ကယမ်းကြိုက်ခွဲဆိုတော့ကျင့်ရပါလားကျင့်ပါပါဗျာဒုက္ခမှမတည်ဘဲနဲ့ကျုပ်ပြန်ဒုက္ခနိဗ္ဗာန်ကြိုက်ပါတယ်လို့ပြောတဲ့ဥစ္စာထုံးစံမှုပြောတာဖြစ်ပါလိမ့်မယ်ငါလိုက်လိုက်လဲလဲလိုချင်မှုရှိမလားမရှိပါဘူးဗျာဘာကြောင့်မရှိပါလိမ့်ဒုက္ခမတည်ဘူးအဲဒုက္ခမတည်ဘူးဆိုတော့ပရိစ္ဆေသမုပ္ပါမတည်ရမှန်ပါဗျာကျင့်မလားကျင့်ပါဗျာဒုက္ခမတည်ဘူးဆိုတော့ပရိစ္ဆေသမုပ္ပါမတည်ပါဗျာ
ဒါဖြင့်တရားဓမ္မတို့ပရိသတ်ဘုရားမသိတဲ့ဘုရားဒုက္ခဒေသလည်းမသိတော့ဘူးဒုက္ခဒေသလည်းမသိတော့မသိကြတဲ့ကောကဒုက္ခဒေသလို့သိတာကမက်ကသိတာဒုက္ခဒေသမသိဘဲနေတာကတဲ့တရားဓမ္မတို့ဒိဋ္ဌိကတရားရင်ကြားရလဲငါပဲမလာပဲဘူးလားမလာပါဘူးအင်းတဘောကြားရလဲမလာပါဘူးငါပဲဆိုတော့တရားဓမ္မတို့မက်လည်းမလာတော့ဘူးမက်သမားဒိဋ္ဌိမလာတော့မိစ္ဆာဒိဋ္ဌိကအုပ်ချုပ်မနာပါဘုရားမေတ္တာရည်ရအောင်ချုပ်နေတော့ဒိဋ္ဌိကလည်းမပြုတ်ဘူးမနာပါဘုရားဒိဋ္ဌိမပြုတ်တဲ့အတွက်ဒုက္ခသစ္စာလို့သိရလားမသိပါဘူးမသိလို့လည်းဖြတ်ချင်တဲ့မက်ကိုဆရာကောင်းသမားဆရာနေပြီးဖြတ်ပါရလားဖြတ်ပါဘူးဘုရားမနေပါမရဘူးဒါဖြင့်မနာပါဘုရားရစီအမြင်သေးရလားမမြင်ပါဘူးကောင်းကောင်းသဘောကျဗလားကျပါဘုရားဒါမေးဒါဖြင့်ဒါရှေ့ပိုင်းမှာနိဗ္ဗာန်သဘောကျကျင်လို့ရှင်းရင်ပရိစ
န်သဘောကျမယ်ရှင်းမလားနိဗ္ဗာန်သဘောကျခြင်းလားရှင်ဘာသဘောကျမှာဒဒန်ကဘာသစ္စာလို့သိဒုက္ခသစ္စာအဲဒီလေဒုက္ခသစ္စာလို့သိမှဩတို့မဲ့လို့လုတ်ခိုင်းတာဆရာဘုန်းကြီးကလုတ်ခိုင်းတာဘုရားကလုတ်ခိုင်းတာဒုက္ခအစက်ကြီးကိုအင်းဝိုင်းနေမှာဆိုလို့ဒုက္ခတွေနောက်ဆက်လာနေမှာဆိုလို့အဖြတ်ခိုင်းတာကိုဆိုတော့ကြိုးစားလုပ်မှန်ပါပါနောက်ဒုက္ခတွေလာမှာဆိုလို့ဖြတ်ခိုင်းတာကိုဆိုတော့ကြိုးစားမလုပ်ဘူးလုပ်ပါလားအင်းကြိုးစားလုပ်တော့အင်းဒကာရမတို့ကြိုးစားလုပ်ရတဲ့အလုပ်ကြိုးစားပြီးအော်ရတဲ့အလုပ်မဟုတ်ဘူးဆူတောင်းအော်ရတဲ့အလုပ်မဟုတ်ဘူးမှန်ပါဗျာကြိုးစားပြီးဟောတာကိုမမြင်မြင်ကြည့်ရတဲ့အလုပ်မှန်ပါဗျာဒုက္ခကိုမမြင်မြင်ကြည့်ရတဲ့အလုပ်မှန်ပါဗျာရှင်းမလားရှင်းပါတယ်နိဗ္ဗာန်ရခြင်းဘာလို့ရမလဲဒုက္ခမမြင်မြင်ကြည့်ရပါဗျာအဲဒုက္ခဆိုတာပရိစ္ဆေသမုပ္ပါဒ်ခဲ့မဟုတ်လားမှန်ပါဗျာအဲဒီโอ้ดีเรธรรมะนี่เหมี่ยวပြောတော့ပါဘူးအမရန်ကံသူ့လို့ဒီဆရာကောင်းတမကောင်းနဲ့တွေ့တာဗျာမှန်ပါပါဗျာနှမရင်ဥပအောင်ပင်နေရနိုင်မှာမဟုတ်ပါဘူးဗျာဒီမှာမပြတ်ဖင်းနဲ့ရတယ်ဆိုလို့ရှိရင်လည်းဘုန်းကြီးဆိုရောပေါ့ဗျာမှန်ပါပါဗျာဘုရားသခင်ကရမကြီးရဲ့ကြည်စမ်းဝရိပင်နဲ့ရှင်ပင်ကြတော့ပြိဿသမုပ္ပါဒ်ကိုသူမတုံ့တာခုလားတုံ့တာခုလားအဲဝိဇ္ဇာပိဿသင်္ခါရဆိုဩငါသံသရနေခဲ့တာဝိဇ္ဇာပစ္စယသင်္ခါရနဲ့ဒုက္ခခန္ဓာသာသမုဒယဟောဒီနဲ့နေခဲ့တာပါလားလို့တစ်ခေါက်အောင်းမိလိုက်တယ်မှန်ပါပါငါကဘယ်ရဖြစ်လာတာဝိဇ္ဇာချုပ်ပြီးတကယ်ဒုက္ခတွေချုပ်လို့ဩဒုက္ခတွေနဲ့မဲ့ညာနဲ့ချုပ်အောင်လုပ်လဲလို့ဒုက္ခတွေချုပ်လို့ဘယ်ရဖြစ်လာတာပါလားလို့သူ့အကူသူ့ဘောမပြောဘူးလားမှန်ပါပါဒုက္ခတွေချုပ်လို့ငါနိဗ္ဗာန်အောင်ပြုနိုင်တဲ့ဘယ်ရဖြစ်တောင်းခံနိုင်တဲ့ပုဂ္ဂိုလ်တူတယောက်ဖြစ်လာတယ်လို့သူ့အကူမဆိုးဘူးချုပ်ပါလားသဘောကျလားဒါရင်ဘယ်ရသည်ဘယ်နဲ့ကြောင့်ဘုရားကြီးရောက်လာပါလိမ့်မလို့မေးတဲ့အခါကျတော့ပရိစ္ဆေသမုပ္ပါဒ်ဆုံးလို့ဘာကြ။ဘယ်လိုကြောင့်ဘုရားပြက်လဲ။ပရိစ္ဆေသမုပ္ပါဒ်။ဒါဖြင့်ဘုန်းကြီးတွေကဓမ္မတွေလေဒီပရိစ္ဆေသမုပ္ပါဒ်ဆုံးအောင်လုပ်ရလိမ့်မယ်။ဟုတ်ပါပါ။ပရိစ္ဆေသမုပ္ပါဒ်ဆိုတာကစာထဲကဟာလားခန္ဓာထဲမှာတန်းတန်းနေတာခဏခဏဆက်ဆက်ပေါ်နေတာဆိုကြမလား။ခဏခဏဆက်ပေါ်နေတာ။အဲဒီဆက်ပေါ်နေတာကြီးကဒုက္ခသစ္စာကြီးပဲ။ဟုတ်ပါပါ။အဲဒီဆက်တာကြီးဖြတ်ခနဲ့ညာနေရှုလိုက်လို့ပျောက်ထွက်သွားပြီခန္ဓာပါပျောက်သွားတယ်ဆိုတာပဋိစ္စသမုပ္ပါဒ်ပြတ်သွားခန္ဓာပါရင်းမိပြလားဒါဖြင့်ခန္ဓာပြောက်အောင်ရှုနည်းကိုသင်ပေးရလိမ့်မယ်မှန်ပါပါဗျာအမှန်အရေးကြီးပါတယ်နော်ကြီးပါလားအရေးကြီးတယ်ရဲ့ဒီနောက်မှရောက်လိမ့်မယ်လို့နိဗ္ဗာန်ကိုဘုန်းကြီးကမဟောဘူးဒကာရမတို့နောက်မှရောက်လိမ့်မယ်ခင်ဗျားတို့ဟောခုကြိုးစားထားကြနော်နောက်နိဗ္ဗာန်ရလိမ့်မယ်လို့ဒီလိုမဟောဘူးခင်ဗျားတို့ကိုကြိုးစားအခုရလိမ့်မယ်လို့ဟောတယ်မှန်ပါပါနောက်မှရလိမ့်မယ်လို့မဟုတ်ပါဘူးဘယ်လိုဟောလဲအခုမှမရလို့ရှိရင်နောက်မှရလိမ့်မယ်ဆိုတော့ယူကုန်မယူနဲ့ဟုတ်ကုန်ဟုတ်ပါဘူးအခုဒီဘုရားနိဗ္ဗာန်မြင်ထမ်းမှသေတော့နိဗ္ဗာန်ရောက်တာဘူးမှန်ပါပါအခုမှမမြင်တဲ့ပုဂ္ဂိုလ်ကသေပြီးရှားမယ်နဲ့ဟိုဘုရားလဲသွားလေဦးနော်အထုတ်ရင်အထုတ်မထုတ်လို့ရှိရင်သွားမြို့လေဦးမြောက်လေဦးတော့မစုံနိုင်ဘူးငါစုံနိုင်ပါလားသဘောပါကြပါပါကောင်းပြီဒါဖြင့်ဓမ္မတော်နိဗ္ဗာန်ကိုသဘောကျခြင်းလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ဒုက္ခသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်သိမှသာလေနိဗ္ဗာန်ကိုဖြင့်ဒုက္ခချုပ်ငြိမ်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုရမှသိမယ်ဆိုတော့ဆိုကိုယ်တိုင်ပေါ်လာပါလိမ့်မယ်မှန်ပါပါသဘောကျလားကောင်းပြီကအများရင်းမို့သဘောကျပြီးမသွားလိုက်ပါနဲ့ဒါအစ်စ်ကိုပြောနေတယ်လို့မှတ်ပါမှန်ပါပါရှင်းမလားရှင်းပါပါဘယ်လိုပြောလဲအစ်စ်ကိုပြောခင်ဗျားတို့ခန္ဓာကြီးတန်းနေတာကစာကျင်တဲ့စိတ်ရင်ကောင်းနေဆိုးတယ်အင်းဝယ်ဦးမယ်ဒီပရိစ္ဆေသမုပ္ပါဒ်တရားဘာသစ္စာတွေလဲအင်းဒီစိတ်ရှင်တွေရောဒီစိတ်ရှင်နဲ့သာသာတက်ဖြစ်တဲ့ဒီဥစ္စာတွေရောခြုံငိမ့်ရုပ်သိမ်းသွားမယ်ဆိုဘာခေါ်ကြမလဲနိဗ္ဗာန်ပါဗျာဩနိဗ္ဗာန်ဆိုတာကကိုယ်တဏ္ဍာန်ဖြစ်တဲ့ယုံနာ
여기서 욕센 난생도 청년 욕댕도하라 내반 거라고 욕센 난생가 받으사 그나가나 비비 그나가나 비안이야라 받으사 어라비 니 여기 벗고와 두 독가대사지 두 피아비려 두 독가 깬내백 두 구두하라 벨로 무서워 어시뱅가 독가대사 프리사드무가 나가르니 라게라리 어리마리가라마리가 맨날 다카레 نوکان نیبی دی کالا دا لکتے تارکوا دیسالو پینچا را دی من یعنی پولای دی نیر بینی دی دیبا ما دوکا دیسا دیو سکا دیبا ست دیئے گا مست دو دوکا دوکا جا مست دو دوکا دوکا جا مست را پریشت موبا پنی فیدوا پیاد وارا تاکین پریشت موبا پیاد دالا دوکا مست دا تاکین دیبا کا دوکا دیبا کا مست دا مسیح آمو دیو لوگ تکو مکا لوگ تکو دیو مسیح تاکو بادشا کھو جا دیو کا آگو مسیح آمو لوگ تاکو مسیح دیتھے دبو ہو بنسو اور نیورا سر دا جاؤں دوکھا نیورا دیو ما بورا گا دوکھا نیورا تیجا اولا با نیورا دے ایرا جاؤں دوکھا نیورا نی بھاننا چینا بلا بارے رہا دوکھا نیورا دوکاری شکتا ہے نئی بان سرا تاکہ ہیں تایا دیبکو وہاں میں لگو میں نے ادھے شینے رہ بکو لوں میں سورہ پھولا میں نے ادھے شینے رہ بکو ہاں تا اوبا اوم پھین اوبا اوم میں پو گیا اوہا پھین اوہا میں پو اوہا میں نے ادھے شینے رہ سنا ملا سیر خون ادھے شینے رہ ایلی ادھے شینے رہ بکو دیبا دوکار دوکا مندی دیبا کا دوکا مشی بولا گا دوم دی بولا تیرے بگو ہاں تیرے مبکو دی بھاگو دی نید رہوں گو مبو ملو گو لے تو دوکھا مشی را تو دی با دی بارے تو دوکھا مشی را تو دی باہوں با دی دیکھیں تو دوکھا مشی را تو دی رہو تو مطا ملا مطا دیکھیں وندہ رہ بگو سوڑے سے جا تو آ رہو گو تو آ بھائیم جاں نیشا مابالی ملوم سرو تو کھا مشیرے مشیران لوگ دے بگو آیا تو کھا مشیرے سی بے جاو میں تو کھا مشیران لوگ دے بگو آیا تو کھا مشیرے دبو ہاں نی بھام بے سرو تیری شامنے نائی دو مدے گئے نا تو کھا مشیرہ جی کو تو مینے یا تیرا تو کھا مشیرے دبو پشت دو دبا جا تیرا تو کھا مشیرے دبو کھا کھا جا تو کھا نیورو نئی بان سر شم نئی بڑا ایلی لو لوگ جا میں سر آفین لیلی سا جمع پا دام ایر آفین دکا نئی بان لو جائیں پھین پریسا دمو باکو دوکا دیسا لو ما مشیو دا مبوار دا باکو بیرو ما میانو دکا دیدو دکا اون لو سن دیدو چا بلاو ساتا نینی میا بابو دیو سا یا با ما گو دوکا ما گو مدی رہ بکو تھاؤں جا نی ماما مدی رہ بکو تھاؤں تو چنے سے گو ما بو با جاؤں نو بیا دھاکیں گو دانا ما دوکا دے سا جی ما مدی رہ بکو نی با سرا لو جن لیں ما یا جن لیں ما سرا تو سلسے سے رہ رہ لاما مو با یو دان جا سن لارے ما سلسے سے رہ رہ چینہ بلا او دھاکیں نیبان سورا دی بھاوالیم دونو جنڈے سمکھا جائے چاہ رہا پریشا دمو با پیات دوار تو بھاجا نیبان سورا بھاوالیم ایڈا پیات دوارا نیبان بے تو بھاجا پیات دوارا پریشا دمو با کو پیات دوارا نیبان لیو دوار بیر رو تینا ما دو بھاجا بی نینا بار بیر رو پہلو سنسا ہوں پریشا دمو با پیان سنسا رہا پریشا دمو با کب بھاتے سارے یا دوارے دبوں گا رو بھاتی ساری پھر میں آؤں پریشا دنگو گا بیا دوارے دبوں گا بھاتی سا پھر دوارے بیا دوارے دبوں گا نیورا تیسا دوکا نیورا با نیورا رو میرا اور آدھیں نیوان سرا باما مشی رہا دوکا را مشی رہا باسو جا دوکا مشی رہا دکھو بیڑے بھی ہیں چھانا آکوں شی دبا جا رہا نہیں کہا دھوکا رہا مشی رہا نا چھانا ہو دے گا با جا انہوں نے میرے کھائی جا رہا کھانا پریشا دمو با کا باتے سا رہا میں نے چھلے دیا پیام دا ہو لیا پیا دا رہا جدے دیبا ماں باری پیا دا رہا میرے پہنے پھر جا
ဒုက္ခတွေပြတ်သွားတယ်။အော်ဒုက္ခတွေကပြတ်သွားတာပဲဆိုတဲ့ဖြင့်အင်းဗာရီမြတ်ကျန်နေပါလိမ့်မလို့ဆိုတာစဉ်းစားလိုက်တာ။ဒုက္ခဒုက္ခပါ။အင်းဒုက္ခတွေကျန်နေတော့အော်ဒါဖြင့်ဒုက္ခကမရှိတာဒုက္ခဧကန်ရှိတယ်ဆိုတာနိဗ္ဗာန်။မှန်ပါဘူး။ဒုက္ခမရှိဘူးဒုက္ခဧကန်ရှိတာ။မှန်ပါဘူး။သဘောကျ။ဒါဖြင့်ဓမ္မတို့နိဗ္ဗာန်ဟာဒုက္ခတက်တက်ရှိတယ်ဆိုတာသဘောကျ။မှန်ပါဘူး။အဲ့ဒီဒုက္ခတက်တက်ကိုသဘောကျရင်လို့ရှိရင်ခန္ဓာကြီးဒုက္ခကိုမမြင်သေးလို့ရှိရင်လည်းဒုက္ခကိုသဘောကျမှာမဟုတ်ဘူးခန္ဓာပရိစ္ဆေသမုပ္ပါကိုဒုက္ခသစ္စာလို့အမှန်သဘောကျမှသာရင်နိဗ္ဗာန်ကိုဧကန်လေးရောက်မယ်မှန်ပါရောက်အောင်လည်းကျင့်မယ်မှန်ပါဘောကျလားကျပါလားရောက်လည်းရောက်မယ်ရောက်အောင်လည်းကျင့်မယ်ဆိုတာသိကြပါလားသိကြပါပါတိုင်းဒါဖြင့်ဩဒီနေ့ရှေးပိုင်းကပြောလိုက်တာကဒကာတော်မတွေနိုင်ဝဲရှိသွားပြီနော်နိဗ္ဗာန်ရောက်ခြင်းပရိစ္ဆေသမုပ္ပါခန္ဓာကြီးကိုဘာသစ္စာသိရ။အင်းသူများပြောကြညာကအခုပေါ်တာအခုဒုက္ခသစ္စာလို့သိရမှာလား။ရှင်းပြီနော်။ရှင်းပါပြီ။အခုပေါ်တာကအခုဒုက္ခသစ္စာလို့သိတော့အခုပေါ်တာကဒုက္ခသစ္စာအခုသိတာကမဂ္ဂသစ္စာ။ဟုတ်လား။အခုပေါ်တာကဒုက္ခသစ္စာ။အခုသိတာကမဂ္ဂသစ္စာ။အော်ကိုပရိစ္ဆေသမုပ္ပါကိုဉာဏ်နဲ့ဖြတ်ချလိုက်။ဟုတ်ပါဘူး။ကိုပရိစ္ဆေသမုပ္ပါကိုကိုဉာဏ်နဲ့ဖြတ်တော့ကိုဉာဏ်နဲ့ဖြတ်လိုက်တော့ဘာရင်များပြတ်သွားပါလိမ့်မလို့ဆိုတော့နောက်ဆက်တွေဘာရင်များပြတ်သွားပါလိမ့်မလို့မဲဖို့မလုံဘူးလား။မလုံပါဘူး။အင်းဘာရင်ပြတ်သွား။ဒုက္ခဒုက္ခပါဘူး။အဲ့ဒါဘာခေါ်ကြလဲ။နိဗ္ဗာန်။နိဗ္ဗာန်။နိရောဓသစ္စာခေါ်ခြင်းခေါ်နိဗ္ဗာန်ခေါ်ခြင်းခေါ်ခေါ်ခြင်းနာခေါ်ပါဒုက္ခပြတ်သွားတာပါပဲ။ဟုတ်ပါဘူး။သိလားမလား။သိပါပါ။ကောင်းပြီ။ဒါဖြင့်ခင်ဗျားတို့စဉ်းစားကြည့်ပါတဲ့လူတုတ္တရာဟာလူတုတ္တရာဟာတဲ့ဒီနေ့တော့လေဒီရှင်နဲ့ရှင်အင်းတက်လာပြန်တက်လာပြန်လို့ရှင်လေဒီရှင်နဲ့ရှင်အင်းနောက်ခါတက်လာပြန်လို့ဒီရှင်ဘုရားထဲပဲရှင်ဘေးကနေကြည့်ရတဲ့ပုဂ္ဂိုလ်ကဩသူ့မှာဖြင့်ဒီနေ့ကြည့်လိုက်ပြန်လဲရှင်ဘုရားထဲရှင်တာရဲ့ရှင်ဘုရားကပြန်တက်တာရဲ့နောက်ခါပြန်ရှင်တာရဲ့သူ့ဒီလောက်တန်ရှိလူ့ဘဝရှိသေးတယ်မရှိပါဘူးအဲ့ဒီပုဂ္ဂိုလ်မြင်ရတာဒကာဓမ္မတွေကဘယ်လိုမျိုးဖြစ်လာအောင်ဆိုလို့ရှိရင်ဖြင့်ဩလွတ်ရှာပါစေကျွတ်ရှာပါစေသူဝိပါကဝမကင်းလို့ဝိပါကဝမကင်းလို့ရှင်လည်းတက်လိုက်ချင်းလိုက်ရှင်လည်းတက်လိုက်ချင်းလိုက်အယူထားနေတာဟုတ်ဗျာမှန်ပါသဘောကျလားမှန်ပါအယူထားနေတာရှင်လည်းတက်လိုက်ပြီးတော့ဘာလုပ်ပြန်ရှင်လည်းဩအယူကလည်းထားဗျာဒီဝတ်တော့ကျွတ်ရှာပါစေလို့ဘေးကတနာတဲ့ပုဂ္ဂိုလ်မေတ္တာပို့ကြလိမ့်ဘို့ပဲဟုတ်ပါဘူးဒီယူလေယူလို့ကိုရှင်နေရှင်ပြန်တက်လိုက်ပြီးတော့ဗန်းရှင်နေခုံချလိုက်ပြီးတော့ပြန်တက်လိုက်တနေ့လုံးတွေပဲနေတယ်ဆိုတော့ယူလေယူမှမဘဲကပုံကိုယ်ရမသိလေဘူးသိပါသိတော့ခင်ဗျားတဲ့စိတ်ထင်ဘယ်လိုများပေါ်လဲလွတ်ရှာပါစေယူလေပြောက်ရှာပါစေဓမ္မသာလည်းသူ့ကိုယ်သူချမ်းသာနေတတ်တော်မှာအခုတော့ပြန်ယူနေတာနဲ့ယူနေတာနဲ့ပဲနေရှင်ဘက်ထဲရှင်လိုက်ပြန်တက်လိုက်ရှင်ဘက်ရှင်လိုက်ပြန်တက်လိုက်အဲ့တော့ဘေးရပုဂ္ဂိုလ်ကဘယ်လိုမျိုးအောင်မကြအောင်ပြောချက်ဆံမလဲ။နည်းနည်းကျွတ်တော့ပဲ။လာရမယ်လူတိုင်းဆုံးမှာမလာဘူးလား။လာပါဘူး။နည်းနည်းကျွတ်ရပါစေ။ဘာကြောင့်လို့အကောင်းကကြည့်ပဲ။အယူသိတာဟုတ်ပြ။မှန်ပါဘူး။အကောင်းကကြည့်ပဲ။အယူသိတာ။သဘောပါကြ။မှန်ပါဘူး။ဘယ်နဲ့ပါလိမ့်။မှန်ပါဘူး။အကောင်းကကြည့်လို့အယူသိ။မှန်ပါဘူး။ကောင်းပြီခင်ဗျားတို့ကျွတ်တယ်လေ။တော်ရကြပြိတိတွေကဝင်ရှင်းပါထအောင်လား။မှန်ပါဗျာ။ပြန်ထွက်လိုက်အင်းတော့ကြားကြားလို့ရှင်သေးရင်ဒီတွင်းနဲ့ပြောင်းမယ်မှန်ပါဘုရားကဒီမက်ကန်နေကြည့်ဩတော်ကြရှင်ဘုရားဆင်းပြန်ပြီအင်းတက်လာပြန်ပြီးတော့ပြန်ဆင်းကျတို့အမေဝန်းနေရှင်ဘုရားကြီးပြန်ဆင်းတယ်မှန်ပါဗျာမဆင်းဘူးလားမှန်ပါဗျာအဲ့တော့ကောင်းတဲ့ဘုရားနေကြည့်တော့ဥပအောင်တို့မောင်ဗဒီမကိုတို့ပြောချင်ကောင်းတဲ့ဘုရားကြည့်စမ်းမျိုးလုံးကောင်းတဲ့ကြည့်စမ်းဘယ်လိုငတ်သက်ကြမလဲဒီပါကျွတ်လိုက်ပါဒီအယူနဲ့ပြောက်ချပါစီဒီလောက်လည်းအင်းပြောက်ရှာမှဒီလောက်လဲလို့မှအယူမပြောက်လို့ရှင်မလောက်ဘူးဒီလောက်လဲလို့ပါမလောက်ပါဘူးအဲ့တော့ကျွတ်တော့ခင်ဗျားတို့ကအင်းဇာတိပြီးတော့ဇေယဇေယပြီးတော့မရဏမရဏပြီးဇာတိရှင်ဘပြန်ချင်းဘာမှဇာတိရှင်ဘတွေကသူထွက်လာခဲ့တယ်ပြီးတော့ရှင်ဘတွေကတက်လာပြီးဇရာဗျာတိနဲ့နေလိုက်ကြရောနေပြီးကလာမရဏတွေကသေဘောဝင်လိုက်ပြီးဇာတိရှင်ဘတွေပြန်ချင်းပြန်ရှင်းပါမရှင်းဘူးလားအဲ့တော့ချက်တက်ပြန်ပြီဇရာဗျာတိမရဏနဲ့လာပြန်ပြီတော်ကြရောရပြန်နော်ဇာတိရှင်တော့ပြန်ရှင်းတော့ဘေးကနေကြည်စမ်းပါဒဂါရမတို့ရှင်ဘုရားရှင်လိုက်ပြန်တက်လိုက်ပြန်ရှင်းလိုက်ဆိုဩယူရှာတယ်ဘယ်နဲ့ဆိုကြယူရှာတယ်သဘောကျအ
everything. All the big account and easy man, no? Account and easy man, Yaramaru, the Boba Yar, very easy man. For using a ground of your head, don't go anywhere. The Baja, account and Yara, account and easy, like I get all the wood just Shabazi. If he had any kid, he had it to do. The Baja, they are very easy, accounting and easy. เออเค้าเรียกอะไรเนี่ยเออตัวเสร็จแล้วเรามีสระเบียร์นี่เออตัวจะไปคงชะเปียงใช่เออแต่ละอย่างนี้เปียมาหมู่ไปตัวจะไปคงชะเปียงได้ครับอู้ว่าไปคงชะได้ครับไม่รู้จะแต่ละอย่างนะแต่ละไปบาลุเปียงเสียคงชะเปียงเนี่ยคงชะเปียงตัวจะเอาล่ะแต่ละไปแล้วคงชะเปียงนับแค่แต่ละอย่างคงชะเปียงเค้าเรียกอะไรแต่ละอย่างคงชะเปียงเบียร์นี่จี้จ้าเบียร์นี่จี้บ่ เป็นอะไรจีบ้างเป็นอะไรเนาะบนาระสิโกโอ้พยายามมาเกลุนาสระดาเวอยู่ดาวุเลตุติมาอายุเปี่ยวนะงาเกมาเวเอาล่ะตุลุงนี่ดาเพียงตนาสิอายุลุงนี่มิสระอยู่ล่ะเอ้อล่ะจังพยายามป้อนล่ะอายุเปี่ยวไปมาเกลุนาเนี่ยกู้ไม่รู้บ่บอกล่ะล่ะมาซ้ํามาครับพยายามป้อนล่ะเนาะอายุเลยเปี่ยว มากรุณาเนี่ยดูตนานั้นดูที่อายุเปี่ยวขึ้นอ๋อมดูอวิชชากิเลสตนาอายุฤดูเปี่ยวเนี่ยป่นละใช่มาแล้วกันดาเพียงแกเรจิโตตะการะมาดูจุตุเวกูจิไล่ดออายุเปี่ยวกูชุ่มเวเทมาขณะขณะคงจะเปลี่ยนแต่ขณะขณะคงจะเปลี่ยนแต่ดาเนี่ยไม่จุตุกูไรเวอดีอายุเปี่ยวชะบาดิเสียก้องเนี่ยตุบาดิสุตองน่ะไม่ตองตองมาเสียก้องเนี่ยตุบาดิเลย ပါရှိလို့တော့ပြောက်စီကြောင်းဘူးတနာတော့ဆွေဆုံးတော့ဘောကြရလားဘယ်လိုကြမှာနားရအောင်အဲဒါခင်ဗျားတို့ကရုဏာလည်းမသေးဘူးခင်ဗျားတို့ကရုဏာလည်းမသေးဘူးဘောကြရလားအဲဒါဖြင့်အယူလည်းပြောက်စီခြင်းယူတာလည်းခင်ဗျားတို့သိတယ်နော်ပြောက်စီခြင်းနဲ့ကရုဏာကောင်းများဘူးလားများပါဗျာဒါဖြင့်ယူတာသိတယ်လည်းခင်ဗျားတို့ညံပဲပြောက်စီခြင်းနဲ့ကရုဏာနဲ့သူ့ကိုတနည်းနည်းအထုတ်ပေးမှလဲ ခင်ဗျားတို့ဟာတဲ့အမှန်တရားတရားပဲလို့ဆိုရင်တော့ဗျာဖရာကကျွတ်တို့ခင်ဗျားတို့ကိုကြည်လိုက်ရင်ဒီတိုင်းမြင်နေလားတက်လာပြန်ပြီဆင်းမြန်ဟာတက်လာပြန်ပြီဆင်းမြန်ဟာဒီလိုမြင်နေလားအဲ့တော့ဖရာကဒီယူပဲတော့ပြောက်ပါမလို့ဆိုတာကိုသူ့စိတ်ထဲမလာဘူးလာပါလေဗျာဘာဖြစ်လဲတော့ပန်းနာလုံးဗျာတပည့်ကြအဲ့ဒီတော့ကိုခင်ဗျားတို့ကျွတ်တို့ဟာတဲ့ပရိသေမြတ် ဒီကူကြည့်စမ်းမဲ့နဲ့လားဖြက်လိုက်လို့ရှင်ဘုရားဆက်တော့ဇာတိဇာတိပဲပြန်ရှင်တခါဇာတိကနေပြီးတခါတက်ရှင်တို့တက်သွားပြန်တော့နောက်ဘယ်ဆင်းမထင်ဇာတိပဲပြန်ရှင်ဩော်ဒါဖြင့်တခါရမတို့အယူတော့ဖြင့်သေချာဖြင့်မဖြစ်သေးဘူးလားဖြစ်ပါဗျာဇာတိရောက်ဇာတိရောက်ထဲကလာပြီးပဲပြန်ရှင်ဇာတိရောက်ပြန်ရှင်နောက်တစ်ခါဘယ်သွားပြန်နော်ဇာတိရောက်ပြန် ยิ่งเนี่ยอเจ๋งมองบ่ได้สิบ่รู้มั้ยล่ะบ่รู้ครับถ้ายุ่ยเจตนาจริงล่ะบ่ใช่เสียชื่อยุ่ยเจตนาไม่ได้ครับใช่เนี่ยเอ้อล่ะเค้าเนี่ยรู้ที่ขาดีเสียตมะเนี่ยด้วยนี่ล่ะชี้ก็คงซิงแก่เลยยุ่ยเจตนาฤทธิ์ไม่ตรวจหนึ่งดูดีแต่ขาเปลี่ยนเส้นไว้เสร็จแล้วเพียงดีเสียมื้อเนี่ยไม่ตรวจหรอกครับเนี่ยสิทธิ์แต่จะไม่ตรวจครับไม่ได้ครับเบ้อเปล่าอู้ ဘာကြမှန်ပါဘုရားတွေလည်းမမျှော်ပါနဲ့တဲ့ဘာကြမှန်ပါဘုရားကျင်းတော်ပါလူသေးစုဖရားတွေတော်မှမတွေ့ခဲ့ဘဲနဲ့နောက်ပါတယ်ကင်းတော်ပါလူသေးစုဖရားပဲမှန်ပါအခုရှိရတဲ့မလွတ်ကျွတ်တဲ့လွယ်လာတာတွေရောကျင်းတော်ပါနောက်လာတော့ဘုရားကဘယ်လောက်ကျင်းတော်ပါအိုးအရင်ကျင်းတော်ပါလူသေးစုနဲ့နောက်ကျင်းတော်ပါလူသေးစုကဘာထူးမှာတော့မြတ်ဘုရားကြပါအဲ့ဒီတော့ဓမ္မတို့ဖရားကိုလည်းမျှော်မနေနဲ့တော့
ကျင့်ကြံကြရတော့သူ့ဘာကငါဗျာမရှိလို့ရှိရင်ကွာရဟန္တာဘယ်တော့မှမကွယ်ပါဘူးကွာကျင့်မဲ့ပုဂ္ဂိုလ်ရှိလို့ရှိရင်ကွယ်ခုမကွယ်ဘူးတပည့်ကြပါဘူးအခုခင်ဗျားတို့ကျင့်နေနေတယ်အဲ့ဒါကြောင့်ဒီရုပ်ပြောင်းနိုင်သေးတယ်ဆိုတော့ရင်းကြီးဗလားရင်းကြီးပါဗျာခေါင်းကြီးဒါဖြင့် ဇာတိလူပြင်းနဲ့ပြင်းချင်းခံစားရွေးဆိုတော့ဒီချုပ်ကတက်ပြီးဟိုချုပ်ဆင်းရပါလို့ဒါပဲတော့မှန်ပါဗျာတပည့်ကြပါဘူးဒီချုပ်ကတက်ပြီးတော့ဟိုချုပ်ဆင်းရပါဗျာ
ဒီနေ့တခါအဲ့ဒီကြားတဲ့ယောက်ကနေတက်ပြီးတော့ဒါဖြင့်အကျဉ်းချင်းခံစားရပါလို့ဆိုအကျဉ်းချင်းကြောက်ကြရပါလို့ဤမှန်ပါပါဘာပါရဘယ်လိုပါလဲအဲ့ဒါခင်ဗျားတို့ကလည်းနဝင်များချိုးနေသေးတယ်နဝင်ချိုးနေဟိုကိုယ်ကမှအင်းတယောက်ကသူ့ရင်ထဲကအကျဉ်းချင်းခံစားရည်ဩတောင်းတလိုက်တယ်နော်သူနေရာကြိုက်အယူချင်းကိုမှန်ပါအယူချင်းသူကခုန်ချနေတယ်မှန်ပါဘုရားခုန်ချနေတယ်အခုကြားရတယ်ခုံကြားရတယ်ဆိုတော့ယူးချင်းကိုပြောနေတာပါပါပါအင်းသူလို့ပုံလေးရတယ်တမျိုးလိုရင်တယ်အောင်မင်းရှိပြီလားသူလို့ပုံလေးရတယ်ခင်ဗျားတို့ရင်လေခင်ဗျားတို့ရင်မယ်ဆုဆိုတော့တောင်းမှပြည့်တယ်မတောင်းရင်လည်းမပြည့်ဘူးအဲ့ဒါနိဗ္ဗာန်မြတ်မြတ်စကြဆရာတရားဓမ္မတို့တောင်းရတယ်ဆိုပြီးခင်ဗျားတို့ကသိတောင်းတာပဲနိဗ္ဗာန်မြတ်မြတ်စကြဘယ်လောက်ကြည့်ရတုံးဆိုလည်းမသိဘူးခင်ဗျားတို့သိရလားမသိပါဘူးခင်ဗျာအရေးအတွက်ကိုမရှိဘူးဟုတ်ပါဘူးဒါပေတိုင်းမရအဲ့ဒါနိဗ္ဗာန်ရဲ့ဆရာဘယ်လောက်ကျယ်လဲ။ဒီတိုင်းကျယ်ပါဘူး။အေးသက်ရှိရလား။ရှိပါဘူး။ဒီဘောင်းဘောင်းတယ်။ရှိပါရှိပါဘူး။ဒါမရတော့ဘူး။ဒီလိုပဲရ။မှန်ပါဘူး။သဘောကျ။ကျပါရဲ့။အဲ့ဒီအချိန်မှာခင်ဗျားတို့မနေကြပါနဲ့ဆိုတော့ကဲနိဗ္ဗာန်ရတရားကိုဟောတော့မယ်။သဘောကျလား။မှန်ပါဘူး။နိဗ္ဗာန်ရတရားကိုဟောတော့မယ်ဆိုတော့နိဗ္ဗာန်ရရင်လည်းရှင်ဖြစ်ပျက်ကိုအရင်မလုံးနဲ့။ရှင်းမလားမှန်ပါဘူးနိဗ္ဗာန်ရကြံလို့ရှင်ဖြစ်ပြက်အရင်မလုံးနဲ့သဘောကျပြီမှန်ပါဘူးဘာလို့ကမလုံးဆိုလို့ဖြစ်ပြက်တဲ့ဒိဋ္ဌိခွာမှုအရင်လုံးမှန်ပါဘူးသဘောကျလားမှန်ပါဘူးဘာလို့ကမလဲဒိဋ္ဌိခွာမှုတခါဒိဋ္ဌိခွာမှုတခါမလုံးနိုင်ဘူးလို့တခါနောက်ဆုံးပဲပြောပြန်မှန်ပါဘူးပဋိစ္စသမုပ္ပါဒ်နားလည်မှုကိုလုပ်ပါဦးဒါဖြင့်ဘယ်နှမျိုးရှိသွားမျိုးတော့မျိုးပဲ၃မျိုးရှိ၃မျိုးဘုံမျိုးရှိရပါ့။နိဗ္ဗာန်ရကြံလို့ရှိရင်ဖြင့်ဖြစ်ပျက်ကိုရင်မလုပ်ပါနဲ့။အနိစ္စဒုက္ခအနတ္တမလုပ်ပါနဲ့ဟုတ်။တားထားတယ်။မှန်ပါပါ။နိဗ္ဗာန်ရကြံလို့ရှိရင်အနိစ္စဒုက္ခမလုပ်ပါနဲ့ဟုတ်လို့တားတယ်။ရှင်ဗျာလူတိုင်းမှာအနိစ္စဒုက္ခအနတ္တနိဗ္ဗာန်ရောက်ကြောင်းတရားလို့ဆိုးနေကြတယ်။ရှင်ဗျာမလုပ်နိုင်ဘူးဆိုတော့အေးမလုပ်နိုင်ဘူးလို့ပဲတားမြစ်တယ်။မှန်ပါ။တပည့်ကြားပါ။ဘာလို့လဲတားမြစ်သရုံးလို့မဲတဲ့အခါကြားလို့ရှိရင်ဖြင့်တရားဓမ္မတို့ဒိဋ္ဌိရှိရနဲ့အားထုတ်နေလို့ရှင်ရှင်သန္ဓမရတာနှစ်ပေါင်း40ပေါ့ဘယ်တော့ကြောက်ရပါလားရှင်သန္ဓမရတာနှစ်ပေါင်း40နှစ်ပေါင်း40နိစ္စဒုက္ခအနတ္တညာနဲ့ကိုရှင်းလျောင်မြင်တဲ့ပုဂ္ဂိုလ်မှန်ပါဘူးတဘောကြောက်ဘယ်နဲ့ကြောင့်ဒုက္ခခတ်တဲ့ကင်းခြင်းနဲ့နိဗ္ဗာန်ကြီးသူညာနဲ့မမြင်ရပါလိမ့်မယ်ပြစ္ဆုတ်ကနိဗ္ဗာန်ကြီးယခုကယခုမြင်ရမယ့်နိဗ္ဗာန်ကြီးမမြင်ပါလိမ့်မလို့ဆိုတာတရားဓမ္မတို့တသက်ကလုံတော့ဘာမပါဘဲနဲ့သူအားထုတ်ဒိဋ္ဌိမပါဘဲနဲ့ဟောဒိဋ္ဌိမပါဘဲနဲ့အားထုတ်နေလို့ဒါကြောင့်ဒါကိုမလုပ်ပါနဲ့လို့ကန့်ွက်တယ်မှန်ပါရှင်းမလားဖြစ်ပြန်ခန္ဓာထဲမှာစိတ်ဖြစ်ဖြစ်ရုပ်ဖြစ်ဖြစ်ဝိညာဉ်ဖြစ်ဖြစ်ပြည့်ရှင်းလားပြမလုပ်ပါနဲ့အောင်လို့ကန့်ွက်တယ်ဟုတ်တပည့်ကြလားကြပါဗျာဘာကြောင့်ကန့်ွက်သရုံးလို့မင်းတော့ဖြေထုတ်ပလားပါပါလိမ့်မယ်ဒိဋ္ဌိမပါရသေးလို့ရှင်းမလားဘာမေးဒိဋ္ဌိမပါရသေးလို့ဒိဋ္ဌိကဒေဂာရီသတ္တရရီဥစ္စရာရီရှိသဘောကျလားကျပါပြီသတ္တရရီတက္ကရီသတ္တရရီဥစ္စရာရီဒီလိုသုံးမှုမခွာရသေးလို့အာမထုတ်ပါနဲ့ဦးနိစ္စရခအနတ္တကိုမှန်ပါဒါကိုခွာပါအောင်မှန်ပါသဘောကျလားကျပါပြီဒါကတော့ခွာပါအောင်ဆိုတော့ဩသူရှင်းထားခွာရမှာဆိုတော့ရှင်းတတ်ပလားရှင်းတတ်ပါလားအဲသူခွာမဲ့ကြံလို့ရှိရင်လေခင်ဗျားတို့ခန္ဓာပရိစ္ဆေသမုပ္ပါနားလည်အောင်လုပ်ပါအောင်ရှင်းမလားရှင်းပါဘာနာလံတော့ခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်အောင်လုပ်အောင်မယ်တရားဓမ္မတို့ဒါဖြင့်တဏ္ဍာမခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်မှုနှစ်ဏ္ဍာမဒိဋ္ဌိသုံးဏ္ဍာမဥပဒနာလုပ်မှုရှင်းမလားရှင်းပါဩတော်ရရေးကြီးနေပါလားဆိုတော့ပေါ်လားပေါ်ပါလားတဏ္ဍာမဘာရင်လုပ်ပါခန္ဓာပရိစ္ဆေသမုပ္ပါဒ်နှစ်ဏ္ဍာမလားလည်းပြီးပါလို့ပေါ့ဒိဋ္ဌိပါဒိဋ္ဌိခွာရမယ်ငါမဟုတ်သူမဟုတ်ဆိုတာခွာပြီးရင်တော့မှသုံးဏ္ဍာမပါလို့ပါဖြစ်တဲ့ရှိရမယ်သဘောပါပါပါဩဒီရှင်မပါဘဲနဲ့လုတ်တယ်လို့ပေါင်းမှာဖြင့်မရဘူးလို့အဆုံးဖြတ်ချက်ချလိုက်ကဲမရတာလည်းမနေရဒကာဓမ္မတွေအကြောင်းကျဆက်ပြီးဆရာဘုန်းကြီးကပြောပါတယ်နှစ်ပေါင်း40တိုင်တိုင်မြင်းမီဆွေမောင်ဆန်းရမ်းဖြစ်တာနှစ်ပေါင်း40ဖြစ်ပျက်တဲ့အာထုတာနှစ်ပေါင်း40ဘာကြောင့်မရပါလဲမလို့ဥပကဲဒိဋ္ဌိနဲ့ကာလဘာသာဘာသာဒိဋ္ဌိမခွာလဲဆက်လိုက်ပါလားဟုတ်ပါဘူးတော့ကြဘယ်နဲ့ကြောင့်ဖြစ်ဖြစ်တယ်လောက်ကလာမလို့ခုလဲမဟုတ်ပါဘူးဘယ်နဲ့ကြောင့်မရဒိဋ္ဌိမခွာလို့ဒိဋ္ဌိမခွာလို့
တက်တက်တော့လောက်တော့လောက်ပါလေရုံနံဖြစ်ဖြစ်တယ်မြင်လို့မြင်ပါလေဖြတ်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 နဲ့ပြက်နေတာမြင်ပါလေမရဘူးဘာဖြစ်လို့တော့ဒီလိုပါလေပါလေသူဒိဋ္ဌိမခွာလို့ပေါ့ဗျာမှန်ပါဗျာရှင်းမလားရှင်းပါသူဘယ်လိုយ៉ាងဒိဋ္ဌိမခွာတဲ့ပါလိမ့်မလဲဆက်မေးဘာသာပိုင်းနဲ့ဆက်မလဲခန္ဓာပရိစ္ဆေမှုကနားမလဲဘူးခန္ဓာကုပေါ်လာတဲ့အရှင်တွေကနားမလဲမှန်ပါဗျာဒါကြောင့်ဒိဋ္ဌိမခွာတော့ဘူးမှန်ပါဗျာရှင်းမလားရှင်းပါဒီနေ့ပေါ်ရှင်းအောင်ပြောပါလေဒီနေ့ပေါ်ရှင်းအောင်ပြောပါလေဓမ္မတွေနိဗ္ဗာန်နင်းနည်းလေးပြန်တော့တယ်နိဗ္ဗာန်နင်းနည်းလေးပြန်တော့တယ်ဒီဟာကိုနားလည်ထားလို့ရှင်ဘုန်းကြီးကဓမ္မတွေဟောဒီလိုလုပ်လိုက်ရှင်ဟောဒီလိုနိဗ္ဗာန်အချက်ချင်းမြင်လာမယ်ခင်ဗျာတို့ဒါကြောင့်ဒါကိုနားလည်အောင်နားထောင်ပါဘာလုံးရေးကြည့်နေတယ်ရှင်သာနာနှစ်ပေါင်း40တိုင်တိုင်ဖြစ်ပျက်ဆိုတဲ့အနိစ္စဒုက္ခအနတ္တတွေမလို့ဘူးလားလုပ်ပါပါဗျာဥပါဝံဘယ်နှယောက်မရအောင်ကြဒိဋ္ဌိမခွာပါဘူးဗျာဟုတ်ပြီဟုတ်ပြီတပည့်ကြာဒိဋ္ဌိမခွာလို့မဟုတ်လားမှန်ပါဒိဋ္ဌိမခွာတော့ဘူးဒိဋ္ဌိရှိရနဲ့အာထုတ်နေတော့ပြပြမြင်မြင်မဲ့ဒိဋ္ဌိကဝင်နေကမခွာဘူးမခွာတော့ဒကာဓမ္မတို့စွန်ကျွတ်တက်ဆော့တယ်လို့ဖြစ်နေတယ်ကောင်းငင်ကိုအရောက်ပြန်နေရလားပြန်နေပါဘူးကျိုးပါပါနေတော့အောက်ကြည့်ပြန်ဆွဲကြမှန်ပါဒီမှာဒိဋ္ဌိပါနေတဲ့နိဗ္ဗာန်ဘက်ကိုမသွားဘူးမှန်ပါနိဗ္ဗာန်ဒိဋ္ဌိလက်ခံတာမဟုတ်ပဲကိုမှန်ပါရှင်းမလားရှင်းပါလေဒိဋ္ဌိမခွာလို့နှစ်ပေါင်း၄၀နဲ့နေကြာသွားရဲဆိုတော့ကျင်းရပါလားကျင်းရပါဗျာ။ကောင်းပြီ။ဘယ်နှကြောင့်သူဒိဋ္ဌိမခွာတတ်ပါလိမ့်မလဲ။ခန္ဓာမရှိတာပါဗျာ။ခန္ဓာဤအဖြစ်စဉ်ပြိစ္ဆာန်မှုကနားမလဲ။ဒါဖြင့်သူခန္ဓာကြောင့်သူမသိဘူး။သိဘူး။ခန္ဓာမသိမရဘူးပေါ့။မှန်ပါ။တပည့်ကြပါလား။ခန္ဓာကြောင့်မသိဘဲနဲ့ဆိုလို့ရှိရင်ဓမ္မတော်ဘယ်မှာသာရင်ဒိဋ္ဌိခွာရမလဲ။ဘယ်မှာသာရင်ဖြစ်ဖြစ်အထုံများတယ်။နိဗ္ဗာန်ရပါမလား။ရပါဘူး။ကဲဒါဖြင့်ရှင်သန္ဓဗရနှစ်ကြာတယ်မိမိပါပါတိုင်ရှင်သန္ဓကြောင့်ဆက်ကြစို့နော်ရှင်သန္ဓကြောင့်ဆက်ကြစို့ဒကာဓမ္မရှင်ဘုရားတို့သူ့ကိုဗြဟ္မာန်ဆိုရထားတဲ့အခါမှာရှင်ဘုရားတို့တပည့်တော်ကြီးလကြီးပါပြီအသက်ဘုရားနဲ့ဖောဘက်တော်ဆိုတော့ဘုရားတော်မှာတက်တော်ရှစ်ဆယ်ပြိနိဗ္ဗာန်ဆံသွားတယ်ဆိုတော့ဘုရားပြိနိဗ္ဗာန်ဆံပြီးမှသူ့မှာအခုတရားလိုက်တောင်းတာဆိုတော့ဖောဘက်တော်ဆိုတော့သူလေးရှိစေကြော်ပြီဗျာမှန်ပါဘူးနည်းတဲ့အသက်မဟုတ်ဘူးတရားဓမ္မတော့အသက်ဘယ်လောက်ရှိဘူးရှိစေကြော်နေပြီရှိစေကြော်နေပြီဖောဘက်တော်ကိုမှန်ပါဗျာနာပရိနိဗ္ဗာန်ဆံမှာဒီကောင်ရမယ်ဆိုတော့သိတယ်မှန်ပါဘောကြရတယ်အဲရှိစေကြော်ကြီးကနေပြီသင်္ဘရာတို့ဟောပါအောင်ဒီကောင်ကြီးပြင့်မထားကြပါနဲ့ဆုံးမကြပါအောင်တွန်းသင်ကြပါအောင်ဆိုတော့မှပုဂ္ဂိုလ်တွေကအနိစ္စအဲယုတ်ခန္ဓာငါးပါးအနိစ္စတရားကွာခန္ဓာငါးပါးအနတ္တတရားကွာအဲဒါကြောင့်ဘုရားကတို့ပြိဋိဘံဆံသွားတဲ့ဘုရားကအလုံးစုံသောသင်္ခါရတရားအနိစ္စအလုံးစုံသောတေကမောသင်္ခါရတရားတွေအနိစ္စအံစရုမူကတရားတွေအနတ္တပုဂ္ဂိုလ်တွေဟောရှာရဟောရှာတဲ့အခါကျသူတို့ကျားတရားတွေကြောင်းကြံပြီးအထုတ်တာပဲတရားဓမ္မတို့နော်အထုတ်ပုံနဲ့ဒုက္ခရှုပ်တဲ့နိဗ္ဗာန်သူမမြင်ဘူးဒါမှမမြင်ဘူးမရရင်မြင်မှာမဟုတ်လားဒုက္ခရောက်တဲ့နိဗ္ဗာန်ပါတယ်တော့မမြင်ပါဘူးမမြင်ဘူးလေမမြင်တဲ့ပြင်မှာသူ့မှာတဲ့ဘယ်လိုဖြစ်လာတော့ဆိုလို့ရှိရင်ပြင်းတယ်လန့်လန့်လဲသွားတယ်သဘောကျလားကျပါလန့်လန့်လဲသွားတယ်တဲ့လန့်လန့်သွားတဲ့အခါလန့်တဲ့ပြင်မှာဘာတရားတွေကဖြတ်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 နဲ့ပြတ်တော့ဘာများအာကိုရမှာတုံးတုံးလာလိုက်သေးတယ်လန့်တဲ့ပြင်အာကိုတောင်ပြတ်ပြတ်နေဘာအာကိုရပါအောင်တုံးလာလာနေသေးတယ်ရင်းနေပါလားရင်းပါဗျာကောင်းပြီဒါချင်းဓမ္မသူကအထုတ်ကြည့်တာရရလားမရပါဘူးဗျာမရတဲ့ပြန်ပါတဲ့တန်တတဲ့တဲ့လမ်းနဲ့စိတ်တွေလာသေးတယ်ဘာများအကူရပါမလို့ဆိုတာတွေလာလိုက်သေးတယ်ဆိုတော့သူဒီကားလဲဆက်လို့ရှိရင်ပြတ်ပြတ်သွားမှာကိုဆိုရင်မှန်ပါဘူးဒါချင်းသူတတ်တရာလေးရှိပြတ်ပြတ်သွားမှာဆိုရင်မှန်ပါတော့ကောင်းသူလမ်းနာကိုဗျာဒါချင်းသူဗာလေးရှိတတ်တရာရှိအဲသူကခိုင်းပြေးတာသဘောကျမှန်ပါတဘောကြကြဗလားကြပါဘာသာဘယ်နဲ့သူကဘာရှင်းနဲ့လဲအမှန်ပါဘုရားဩဒါပြန်သူဒီသစ္စာဒိဋ္ဌိကိုနားမလဲဘဲနဲ့ဖြစ်ပြအာထုံနေလို့မရတာရှင်းနဲ့ဗလားရှင်းပါသစ္စာဒိဋ္ဌိရှိနေရဲ့နဲ့အာထုံတဲ့အတွက်ဖြစ်ပြမြင်ညာစွာလေဖြစ်ပြမြင်လေလေသူဒိဋ္ဌိကထကြလေလေပဲမှန်ပါတဘောကြကြပါဖြစ်ပြမြင်လေလေသူဒိဋ္ဌိကထကြဒိဋ္ဌိကဘာပဲထကြကောင်းရမလားဘူးလားမှန်ပါဘာများအကုအမှားတော့ဘာများအာကောမှာတော့အကုန်ပြတ်နေပြီဘယ်အာသို့ဆရာပဲရှိတော်တော့ကိုရှင်နေပြီတောင်လာပြတ်မှန်ပါတပည့်ကြရတာဒါဘာလေးတွေခံနေတယ်တက္ကရာလေးတွေခံပြည့်လို့မကြိုက်လေပြည့်လို့မကြိုက်လေဖြစ်နေတယ်မှန်ပါတယ်
ကောင်းပြီဒါရင်သဒ္ဒရာဒိဋ္ဌိခံနေတဲ့တွေ့သူနိဗ္ဗာန်ကိုရောက်ပါရလားမရောက်ပါဘူးဒါရင်မက်ဆစ်ပေါ်ပါရလားမပေါ်ပါဘူးဒါရင်မက်ဆစ်မပေါ်တော့နိဗ္ဗာန်မမြင်မရောက်တပည့်ကမက်ဆစ်မပေါ်တော့နိဗ္ဗာန်မမြင်ပါဘူးအဲ့ဒီမက်ဆစ်မပေါ်အောင်ဘယ်သူကတားနေသဒ္ဒရာဒိဋ္ဌိနိဗ္ဗာန်ဘရောက်တားတယ်မရောက်ပါဘူးဘာကိုထွန်းနေတာမနေဘူးလားမရောက်ပါဘူးကိုထွန်းနေတယ်ညာတော့နှစ်ပေါင်းလေးတွေအားထုတ်ပါမရောက်အထုပါတယ်တူဒီကိုယ်တော်ကြီးဟောတာဒီရင်ကလည်းသူအထုပါတယ်အခုဒီကိုယ်တော်ကြီးဟောမှလည်းအထုပါတယ်ရကုန်မရပါဘူးတဲ့အထုကြည့်လိုက်ရင်နိဗ္ဗာန်လည်းမမြင်ဘူးတဲ့အဲကြောက်ချင်လာညာလိုက်လာလိုက်သေးတယ်တဲ့ဘာအခုအမှားတော့ဆိုရက်စားပေါ်ပေါ်လာသေးတယ်တဲ့အဲဒီကိုယ်တော်ကြီးဟောတဲ့တရားနဲ့သူနဲ့နေရာမကြပါဘူးတဲ့အပိသတ်တော့ကိုယ်ကိုယ်တော်ကြီးကနေရာမကြတယ်ကသူကနေရာမကြတယ်ကသူကနေရာမကြပါဘူးသူကဘာလို့ဆိုတော့ဖြစ်ပြတာအထုတယ်ဒီဘက်ကဘာလို့ရုပ်ရှင်ပါဒိဋ္ဌိမခွာဒိဋ္ဌိပါလို့သူမခွာတတ်တော့ဒုက္ခနာပရိစ္ဆေမူပါဒုက္ခနာပရိစ္ဆေမူပါသူဖြစ်ပေါ်လာတာသူနားမလဲတော့နားမလဲကဲဒကာရမတို့ခမည်းတော်ဒီလိုဆရာကောင်းတော်မတွေ့မှဆိုဒီအရှင်မပြောပြမှလူရှိခမည်းတော်ခမည်းတော်ရာထုတ်ရာကုန်မရဘူးစိတ်ချတော့မှန်ပါဗျာရဖို့မြင်မရသေးရဲ့လားမြင်ပါဗျာဒါဘလို့အရေးကြီးတယ်အဲ့တော့ခမည်းတော်ကအောင်းမိကြအဲဝါသနာလေးတရားလေးတော်ဟာနိဗ္ဗာန်လေးရောက်အောင်ဖြင့်အဲသွားပြီးဥပ္ပလေဆောင်မှာပဲအဲဘုသူတည်းရှိတဲ့ရှင်နည်းနည်းလေးတော့သွားပြီးဒီကရတရားလေးပါလေနာအောင်မှာပဲအဲဒါလောက်များတော့ဝေးပါသေးဝေးပါသေးမဝေးဘူးလို့ဝေးပါသေးပါဗျာအမှန်တော့ဝေးတယ်ဆိုတော့မပေါ်သေးဘူးလားပေါ်ပါဗျာဒါမေးဒါဖြင့်ရှင်ဆန္ဒနှစ်ပေါင်း40နဲ့ဆိုင်ခင်ဗျားတို့အတော်ကံကောင်းတဲ့ဒကာဓမ္မတွေပါမှန်ပါမကောင်းလားကောင်းလားကောင်းပါဗျာဒီဒိဋ္ဌိခွာရတယ်ဟုတ်ဒါဒီနေ့ဒိဋ္ဌိခွာရတယ်ရှင်းရှင်းလင်းလင်းမပြောပါနဲ့ဒါနဲ့ရှင်နာနာစီသွားအဲဒီလိုလည်းဟောတဲ့တရားတော့သူနိဗ္ဗာန်ရမယ်တော့မထင်ဘူးတဲ့အထုတ်ကြီးလည်းမဟုတ်ဘူးတဲ့ဟဲ့ရှင်ရှင်လည်းရှိသွားမှာပဲဆိုတော့ရှင်လည်းရှိသူဒီတိုင်းမလေးအထုတ်တဲ့အကြောင်းလေးဆိုပြီးတဲ့ကာလသူသောတိပြန်နေကောတာမေပြီးသွားလိုက်သွားလိုက်ပြီးရှင်လည်းဒီရုပ်အကြောင်းလေးပြောပြတော့ရှင်လည်းဩတွေးလိုက်ဒီကောင်ပဋိစ္စသမုပ္ပါဒ်နားမလဲတော့ဒိဋ္ဌိကမခွာဒိဋ္ဌိကမခွာဘဲနဲ့ဖြစ်တဲ့ဒီသူလုံးနေတော့အဲအားနေတဲ့ဝိပဿနာဖြစ်နေလို့ဒိဋ္ဌိကိုပဲဆင်အောင်မလုပ်နိုင်ဘူးလေ။မှန်ပါဗျာ။တပည့်ကြဖြစ်ပြကြီးလုံးနေတော့ဒိဋ္ဌိမခေါ်ဘဲနဲ့လုပ်ရင်ဝိပဿနာတော့မဖြစ်ဘူးလို့ရှင်လည်းမဆိုဘူး။ဝိပဿနာတော့ဖြစ်ခဲ့တယ်။မဲ့ရမဲ့ဝိပဿနာမဖြစ်ဘူး။အားနေတဲ့ဝိပဿနာဖြစ်နေတယ်။မှန်ပါဗျာ။ကျင့်တတ်ပါလား။ကျင့်တတ်ပါဗျာ။ဒါလွယ်ရင်တော့လွယ်ပါဗျာ။ဒါတကူလုံးမှာလွယ်ရင်တော့ဒကာမတွေမှတ်စမ်းပါ။မှန်ပါဗျာ။လွယ်ရင်လွယ်ရင်ဒီဝိပဿနာဘယ်နဲ့ကြောက်မင်းညာအရှင်းမဖြစ်ပါလိမ့်မလဲဆိုတော့ရေးမိကြပါလားရေးမိပါဘူးအာနေတဲ့ဥပဒနာဖြစ်တယ်ဘာကြောင့်အာနေတော့ဒိဋ္ဌိမှာဒိဋ္ဌိမပြုတ်ဖဲနဲ့ရှုပ်နေတော့အာနေတဲ့ဥပဒနာဖြစ်နေပါတယ်တဲ့သဘောကျပါလားဒါကြောင့်အာနေတဲ့ဥပဒနာဖြစ်နေတော့ဒိဋ္ဌိကနိုင်နိုင်နေတယ်မှန်ပါဖြစ်ပြပြလိုက်ဒိဋ္ဌိကဝင်ထိုးလိုက်ဖြစ်ပြပြလိုက်ဒိဋ္ဌိကဝင်ထိုးလိုက်ဒိဋ္ဌိကဝင်ထိုးလိုက်ဖြစ်ပြပြလိုက်ရင်သူ့မလန့်သွားလိုက်မှန်ပါသဘောကျမှန်ပါလန့်သွားလိုက်အခုရပြန်ကုန်ဘောလို့ဒိဋ္ဌိကအကုသိုလ်နဲ့ဒိဋ္ဌိလေအတ္တဒိဋ္ဌိလေးကလည်းပြုတ်သေးရလားမပြုတ်ပါဘူးအဲတသက်သူကသူသဘောရနေတာခိုင်နံရတာသဘောရနေတော့သတ္တရဒိဋ္ဌိသူ့မှာဝန်းထဲမှာအများရန်ရှိနေတယ်ဆိုတာမသေးကြဘူးလားသိကြပါဘူးအဲသတ္တရဒိဋ္ဌိရှိရနေအထုံးနေလို့မရဘူးလို့သုံးရချက်ဆန္ဒပါမှန်ပါဘူးရှင်းမလားရှင်းပါပြီရှင်းဆန္ဒတစ်ပေါင်း40တိုင်တဲ့ဥပဒနာလို့အထုံးများတော့လေဘာကြောင့်မရပါလိမ့်မလဲလို့ထုတ်ကြစမ်းအဖြစ်ပတ္တရာဒိဋ္ဌိရှိနေလို့တပါလိတော်တရားမဟုတ်သေးဘူးမှန်ပါဗျာတော်ကြအဲဒါကဒကာဓမ္မတို့ကျန်လာတွေးလိုက်တယ်ဒီကောင်ကဒိဋ္ဌိရှိရနဲ့အထုတ်နေတော့ဘို့တဲ့အာနေတဲ့ဥပဒနာဖြစ်သွားကြောင့်မညာမပေါ်နိုင်ဘူးဘာပေါ်မလဲတဲ့ဒိဋ္ဌိကမပြုတ်ဒိဋ္ဌိလည်းဘာပြုတ်နိုင်မှာမလားသူခန္ဓာပရိစ္ဆေကပေါ်တိုင်းပေါ်တိုင်းမသိဘူးတဲ့ဒုက္ခသစ္စာလို့သူသိရဲ့မသိပါဘူးဗျာမသိတော့သူကမရနိုင်ဘူးဆိုပြီးကြလားကဲသူ့အတွက်တရားရှာမယ်ဆိုပြီးတရားရှာရှင်သာဏနိဗ္ဗာန်မှာတရားရှာဘာကြရလားရှင်နာဘာရှာလဲရှင်သာဏနိဗ္ဗာန်မှာတရားကိုဗိရိကသုံးပုံအကုန်ဆောင်တဲ့ပုဂ္ဂိုလ်ဖြစ်လေတော့ကြောင့်ဥပါဝရှာတာပဲမှန်ပါဘူးရှာတော့မှဗိရိကသုံးပုံနဲ့ရှောက်ရှာလေးတခါတွေ့တယ်ဟောဒီကောင်ဒိဋ္ဌိမပြုတ်ဖဲနဲ့အာထုံနေလို့နိဗ္ဗာန်နှစ်ပေါင်း40တိုင်နဲ့နိဗ္ဗာန်မရတာကိုဆိုပြီးကြလား gain ဆန္ဒမင်းမပူနဲ့တော့ကွာငါတွေ့ထားပြီကမင်းနဲ့လျော်ရတဲ့တရားတွေ့ထားပြီမင်းဘာမှမပူနဲ့တော့မင်းနိဗ္ဗာန်ရောက်မယ့်တရား
ခန္ဓာရှားသိဉ္ဇဉ်ရချုပ်ရဉ္ဇဉ်ရသိဉ္ဇဉ်ဖြစ်တဲ့နိဗ္ဗာန်ရောက်မယ်တရားငါသေချာတွေ့ပြီကောမင်းသေချာမှဆိုပြီးဒီကရဒကာဓမ္မတို့ကိစ္ဆာနအနွယ်ဖြစ်တဲ့ယဟန်ကိုဟောတဲ့တရားကိုဟောမယ်မင်းကိုတဏ္ဍာဖျားစီကသေချာကြားထားတဲ့တရားကဲဒကာဓမ္မတို့ကိစ္ဆာနအနွယ်ဖြစ်တဲ့ယဟန်ကိုဟောတဲ့တရားမင်းဟောမယ်ခေါ်ဆောင်ပါဗျာပြီးတော့အဲ့ဒီနည်းနဲ့ပဲလုပ်ပြရစီဆိုတော့မှအဲ့တော့ကိစ္ဆာနအနွယ်ဖြစ်တဲ့တရားအနွယ်ရန်ကိုဟောတဲ့တရားကဒကာဓမ္မတွေနားလည်အောင်ပြောလိုက်မယ်တဲ့ခုတရားကိုမဟောခင်နော်မှန်ပါတယ်ဒိဋ္ဌိချုပ်ကိုအရင်ဟောလိုက်မယ်ဒါလေးလူဆိုင်နားမှာဒိဋ္ဌိချုပ်ကိုအရင်ဟောလိုက်မယ်ကိစ္ဆာနအနွယ်ဖြစ်တဲ့ရန်ကိုဟောတဲ့တရားကိုရှင်အနန္ဒကသူ့ကိုဟောမယ်သူ့ကိုမဟောခင်ဘုန်းကြီးကဒကာဓမ္မတွေကိုဒိဋ္ဌိချုပ်ပုံလေးကိုရှေ့ပိုင်းကနည်းနည်းထားပေးပါဦးမယ်ခင်ဗျားတို့မှာလည်းဒိဋ္ဌိရရှိနေပါတယ်ဒိဋ္ဌိရရှိလာပါတော့ဆိုလို့ရှိရင်ဖြင့်ရတယ်ဘာဝေဒနာဒုက္ခဝေဒနာဖြစ်တယ်အင်းဒုက္ခဝေဒနာနော်ရတာလေဥပဒနာမရှိတော့ဘူးဒုက္ခဝေဒနာဖြစ်ပြလို့ဒုက္ခသစ္စာလို့မရှိတော့ဘူးဆိုလို့ရှိရင်ဖြင့်ဒုက္ခဝေဒနာလည်းကဒေါသမလိုက်ဘူးလိုက်ပါဗျာဒေါသလောက်နိုင်လိုက်လာလို့ရှိရင်ဖြင့်ဒီလိုသာချင်းကြိုက်နေမခက်ဘူးလားဆိုတော့ဒေါကကလိုက်ပါဗျာလာမယ်လာပါဗျာရှင်ခိုက်တာဒုက္ခနော်ဒုက္ခနောက်ကပါလိုက်တာဒေါသပါပါမခံရင်လည်းဒေါသပါမခံရင်လည်းဟိုရန်ဒီရန်နဲ့ရတ်တောင်လေးနဲ့ရန်ရန်လက်နဲ့ရန်ရန်မရန်ရဘူးလေမှန်ပါအဲ့ဒါပါပါလိုက်ဒေါသဒေါသနေပြီကလားဒီလိုကိုက်နေမယ်ဆိုတည်းမမေးရမှမဟုတ်ဘူးဆိုတော့ဒေါကကလာပြီမှန်ပါလာပါလာဘူးလားလာပါဒါကျွန်တော်တို့ညင်းနေကြပါဘုန်းကြီးကကြံကြီးတာမဟုတ်ပါဘူးမင်းကြီးရဘူးလားဒီတိုင်းဒီတိုင်းမင်းကြီးနေကြတာပဲတောကတောကလာမထုတ်ဘူးလားထပ်ပါပါဒီတိုင်းဆိုလို့ရှိရင်ပြင်ခက်ပါသေးတယ်အေးလေးပြက်ပြီလူမာမာတောင်ဆွေးရင်နေရပြီမလာကြဘူးလားထပ်ပါပါအဲတောကလာပြီနော်သူဖြင့်တောကလာတဲ့ဆိုလို့ရှိရင်တောကဆွေးရင်တဲ့သဘောလေးလာလို့ရှိရင်ဖြင့်တဲ့ဆွေးရင်တဲ့ဆိုလို့ရှိရင်မျက်ရည်လေးကတခါတော့မတင်မကျထွက်လာတယ်ထပ်ပါဒါပြိတွေဝါနောက်ပါလိုက်လိုက်ခွလားထပ်ပါဗျာနောက်ကြတော့ကျင်းစွာပူပန်ခြင်းဆိုတဲ့ဥစ္စာလာတော့တာပဲတဲ့ဥပါယတဆိုတာမလာဘူးလာပါတယ်ဘာကြိုက်နော်ကောင်းပြီဒါဖြင့်ဒုက္ခနောက်ကဒေါသတောကပရိဒေဝဥပါယတမလိုက်ဘူးလားမလိုက်ပါဘူးအော်ဒါသိတဲ့ပုဂ္ဂိုလ်ဖြစ်တယ်လားမသိတဲ့ပုဂ္ဂိုလ်ဖြစ်တာမသိဘူးဗျာမသိတဲ့ပုဂ္ဂိုလ်ဖြစ်တာဖြင့်ဒကာဓမ္မတွေကဒီလိုယူလိုက်ကြဒုက္ခကိုဖြစ်ပြမသိတဲ့ပုဂ္ဂိုလ်ကသူလဲအဝိဇ္ဇာနဲ့တွဲနေတယ်ဒါကလည်းဗာနဲ့တွဲဘောကရောဝိညာဉ်နဲ့တွဲဟင်းဝိညာဉ်နဲ့တွဲပရိဒေဝရောဝိညာဉ်နဲ့တွဲဥပါယကရောဝိညာဉ်နဲ့တွဲဝိညာဉ်နဲ့တွဲနေတော့အော်သူတို့တခုတော့ဖြစ်တယ်အောင်မယ်နေဒကာဓမ္မတွေတွဲရတွဲရကြည့်ပါလားမှန်ပါဆုံးနိုင်ရတွဲပါအော်ဒါဖြင့်ပရမတော့သူသက်ရှင်နေတာဒုက္ခနဲ့သက်ရှင်မှန်ပါဘောကြနောက်ကြတော့သူဒီကားလည်းသက်ရှင်ဖြင့်အဝိဇ္ဇာနဲ့ဒေါသနဲ့သက်ရှင်မှန်ပါဝိညာဉ်နဲ့ဒေါသတွဲရသက်ရှင်တွဲရတယ်နောက်ကြတော့ပရိဒေဝနဲ့ဒုက္ခဒေါမနကနဲ့အဝိဇ္ဇာနဲ့ကိုဘယ်ရဲ့အသက်ရှင်နေပြန်ဒါချုပ်ချုပ်သွားတာကိုမချုပ်ဘူးလားချုပ်ပါအဲနောက်ဒီဇွဲနဲ့အသက်မရှင်ဘူးလားရှင်ပါတယ်နောက်ဒီဇွဲနဲ့ကိုသက်ရှင်ပါနန္ဒရဲ့အသက်ရှင်နေတာခင်ဗျားတို့သက်ဆိုးရှည်ပေါ့ဗျာသဘောကျလားဘယ်နဲ့ဆိုကြအောင်သက်ဆိုးရှည်ဆိုတော့ခင်ဗျားတို့ကဘုန်းကြီးပြောတာကရိုင်းတယ်လို့ခင်ဗျားတို့ထင်ကြထင်ကြခင်ဗျားတို့သက်ဆိုးရှည်နေဘုန်းကြီးသက်ဆိုးရှည်နေတရားကြီးตบจ๋าเออแต่เสียเสียตะเงินน่ะกูจูเลยมาติกองเนี่ยแต่เสียเสียไม่ပြောจ๋าอูล่ะเออแล้วจะมาပြောจ๋าครับเค้ารู้แต่เสียเสียนะครับเค้าไม่ติดหรอกชิงไก่ตรงอ่ะทุกข์ไม่ผิดผิดครับอะนอกบาผิดล่ะไม่ผิดหรอกครับโธมนัสผิดล่ะอวิชชาน่ะไม่ด้วยอูล่ะครับโธมนัสเสียล่ะไม่ติดแต่ปุคคผิดตาล่ะติดแต่ปุคคผิดตาไม่ติดปุคคไม่ติดน่ะด้วยมีผิดตาครับตบจ๋าไม่ติดอ่ะอวิชชาตบจ๋าครับดังนั้นတော့ကြဒါလေးနဲ့သက်ရှင်နောက်ဒါလေးနဲ့သက်ရှင်နောက်ဒါနဲ့သက်ရှင်ချုပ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 ်တော့ဒီနောက်ဆုံးနေရင်လည်းအသက်မရှင်ရဘူးလားရှင်ရပါတယ်တက်တကောင်းရှည်လားသက်ဆုံးရှည်လားသက်ဆုံးရှည်ပါဘူးအင်းဥပ္ပါယရှည်လားဒီတိုင်းထင်တယ်ရှင်ရပါတယ်ရင်းနေလားဒီတိုင်းရှည်ဒီတိုင်းလည်းမသိရင်ဒီတိုင်းကြီးပဲရှင်ပါဒါကောင်းဖြူလို့ထားဆွဲကျိုးကျိုးကြိုင်လိုက်ရင်ရင်းနေပါလားရင်းပါတယ်တော့ဟုတ်ပါရှိစေငါရှိစေငါတရားတန်လေးလို့ပြောနေတာကဲဒကာဓမ္မတို့ရိပ်မိကြပါလားခင်ဗျာဩတို့ဒီကသက်ကောင်းရှည်လားသက်ဆုံးရှည်လားဆိုတော့ရိပ်မိကြရိပ်မိပြီတဲ့ဒါဖြင့်အဝိဇ္ဇာပစ္စယသင်္ခါရတွေပဲလှည့်မလှည့်လှည့်ပါဗျာလှည့်ရမယ်ဆိုတော့မသေးကြဘူးလားလှည့်ပါဗျာကောင်းပြီဒါဖြင့်
대비 과자 봐줘. 대비 과자 봐줘. 니도가 왜 날이야? 니, 내가 말하잖아, 말해. 하다 뱃이야, 왜 나 술에 대. 칭이 부산에 튀다네. 니도가 왜 나 보라. 칭이 부산에 가면 튀면서. 칭이 녹일리네 보야? 맞아. 니도가 왜 나 보라. 고우야, 고우시네. 침부자가 튀자 시대야. 다음에, 고우네, 침부자가. 너비리네 티라네 누가 왜나 보라 야라 왜나리 뭐라 왜나리 보라 반에 대신에 이런 뭐에 뭐라 그래 왜나네 대신에 그래서 왜나리야 떼내서 쳐봐 쳐봐요 쳐봐라 왜나네 대신에 이래로 뛰래 그래가 대가리 말이야 난 나무 대가리 나무 후소야 봐라 ဘာနာတဲ့ရှင်နေဝိညာဉ်ရှင်နော်ဝိညာဉ်နဲ့တဲ့ရှင်နေတာကိုကြာကြာနဲ့တော့သိလို့ရှိရင်ဒါဝိညာဉ်လေးပေါ်တာငါနဲ့ဘာမှမဆိုင်ဘူးသူကသူဝိညာဉ်လေးပေါ်တာတက်တက်ဖဲလို့သိလိုက်လို့ရှိရင်တက်ကြရစီပြုတ်ဟုတ်ပြုတ်တော့ဗျာတော့ဒီတက်ကြရီပြုတ်သွားတော့အော်နေကြတယ်ဒါပြန်နေကြရမှာတော့ရှေ့တရှင်တလေးပေါ့တက်တရာတိဖြုတ်ပြပေါင်းစုနော်ဒီဝိညာဉ်လေးကညာနဲ့ကနည်းနည်းကြည့်ပေးကြ
မမြဲပါဘူးမမြဲလို့ရှိရင်ဖြင့်မြဲတယ်လို့ယူတဲ့ဒိဋ္ဌိရှိသေးရဲ့မရှိပါဘူးဒါဖြင့်သောတရဒိဋ္ဌိကိုပြုတ်ပါဘူးဒါဖြင့်ဝေဒနာဝေဒနာမှန်းသိတုံးကတက္ကရာပြုတ်ခဲ့ဝေဒနာပြစ်တာမြင်သဖြင့်ဒကာဓမ္မတို့သောတရဒိဋ္ဌိပြုတ်ပြီနော်ပေချာမှာပါဒိဋ္ဌိကလည်းရှိတာပြုတ်ပါဘူးကောင်းပြီအခုဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာဒုက္ခဝေဒနာပြစ်ရဒေါသမလာဘူးလားဒေါသနဲ့ဝိညာဉ်နဲ့တွဲမလာဘူးလားတွဲပါဘူးအင်းဒေါသဝိညာဉ်နဲ့အသက်ရှင်နေတဲ့ဥစ္စာအင်းဘယ်နဲ့ကြောင့်တရားတွေနဲ့အသက်ရှင်ပြီးတရားတွေပေါ်ရပါလိမ့်မလို့လို့မေးဖို့မလိုဘူးလားမလိုပါဘူးမမေးစမ်းတဲ့အချုပ်ကိုငင်းတော့လာဖြစ်နေတာဘာလို့မမေးစမ်းနဲ့ချင်းတော့တာမသိဘူးလားဆိုမှချင်းခိုက်တယ်လားမင်းရည်ရည်လားဒါရင်ချင်းခိုက်တာကကြောင်းမင်းဒေါသနာကဖြစ်တာကအကျိုးမယုံခင်ဗျားလို့ရှင်မေးကြည့်မျက်နှာများမှုန်းနေလို့ရှင်မေးကြည့်ကြစမ်းပါမျက်နှာ၃ောက်၆၈ောက်ဖြစ်နေလို့ရှိရင်မေးကြည့်ဒါမျက်နှာ၃ောက်၆၈ောက်ဖြစ်တယ်ဒါပဲဒေါနာကဖြစ်နေတာမဟုတ်လားဒေါမေဖောင်းဖြစ်နေရတာလည်းမေးလို့ရှိရင်ပြန်မနေတော့ခလုတ်တိုက်ခဲ့လို့ပြောကြတယ်ပြောမယ်ဒါဖြင့်ဒုက္ခဝေဒနာကြောင့်ဘာဖြစ်တာလဲအဲ့ဒါအကြောင်းရှိမရှိရှိပါဗျာဒါဖြင့်ဒုက္ခဝေဒနာကဆက်သွယ်ပြီးကျေစုပြုလိုက်မှန်ပါဒါဖြင့်ဒုက္ခဝေဒနာသူ့ဟာသူပြောက်သွားတယ်လားကျေးဇူးပြုတဲ့အဆက်ထားခဲ့တာအဆက်ထားခဲ့လို့ရှင်ဖြင့်တဲ့ချုပ်သွားပြတ်တယ်လို့ဆိုမလားမပြတ်ဘူးလို့ဆိုမပြတ်ဘူးမပြတ်ဘူးလို့သိတယ်ဖြင့်တဲ့အုပ်စေတဲ့ဒီစင်မြန်မီမှန်ပါဘူးတပည့်ကြလားအဲဒိဋ္ဌိဘာမျိုးဆင်သွားလဲ၃မျိုးဆင်သွားတယ်အဲ့ဒီဒိဋ္ဌိ၃မျိုးဆင်သွားပြီးတော့မှဒီပြက်ကိုလည်းရှုရတယ်ဒီပြက်ကိုရှုရမှာဒီပြက်ကိုရှုရမှာအဲဒိဋ္ဌိဆင်ပြီးမှဩဒါလေးဒါကဒုက္ခဝေဒနာအင်းသူလည်းပြက်မှာပဲပြက်ပြီးတော့နောက်ထပ်ဒါကခုပေါ်မှာပဲအစရှိနေတဲ့ဒီတိုင်းဒီလိုမျိုးမျိုးတကယ်ရမတွေကရှင်မိသားကိုသိထားတော့မှနောက်တော့ဒီဒိဋ္ဌိတွေကိုငခွန်နေတော့ဒါကဘုန်းကြီးပြောတယ်နဲ့နားလဲလို့ရှိရင်သူခွာမနေနဲ့တော့ခင်ဗျားတို့တာဝန်မရှိဘူးဒါဘုန်းကြီးကခွာပဲလို့ခင်ဗျားတို့ညာထဲမှာကြွာလို့ညာထဲမှာလည်းဟုတ်ပြီဖေရားလို့ဆုံးမြတ်ချက်ချလိုက်ရှင်ဖြစ်ပြက်သာရှုတော့ကိစ္စမရှိတော့ဘူးတပည့်ကြာပါဘာရှုရအောင်ဖြစ်ပြက်သာရှုရမယ်ဆိုတော့ဘယ်ရာဓမ္မတို့ခိုင်းနေခြင်းလို့ရှိရင်ဖြင့်ဗာရိရှိတယ်ဒီတရားချုပ်ပြီးနောက်ထပ်အဆက်မရှိဘူးယူလိုက်လို့ရှိရင်အခုတော့အဆက်ရှိတာလည်းသိတယ်မခိုင်းတာရောသိပါတယ်မခိုင်းတာသိတော့ကိုတက္ကရာလေးရှိရှင်တယ်အဆက်ရှိတာသိလိုက်တော့ဒါဖြင့်အဲ့ဒီသတ္တရာဥစေတာဂျားရဲကနေပြိတ္တကလာဖြစ်ဖြစ်ရှုရသတ္တရာဥစေတာမပါဘဲနဲ့တခုခုပေါ်လာရင်ဖြစ်ဖြစ်ရှုရတယ်ထိုခဲ့ကြဖြစ်ဖြစ်ရှုလိုက်လို့ရှိရင်ဒကာဓမ္မတွေကမကြဘူးနဲ့မနဲ့ပေါ်ရမှာဒိဋ္ဌိရှင်ကြီးမှရှုလို့မှန်ပါဘူးဒါဖြင့်တက္ကရာလည်းမရှင်ဝိဒုက္ခပေါ်တာဒုက္ခပေါ်မှန်းသိတော့ကဘာရှင်တော့တက္ကရာဒုက္ခချုပ်တာလည်းမြင်နိုင်ရင်ဘာရှင်သွားတော့ဒုက္ခချုပ်ရတာလည်းသူသူကရှုပ်သွားတာသူတတိကျန်ရင်သေးတယ်ဆိုတာသိကြတော့အဲ့ဒီဒိဋ္ဌိသုံးခုရှင်ကျန်တဲ့62ပါးကဒိဋ္ဌိအကုန်ဆင့်နေတဲ့ဘာမှမပင်ရတဲ့ဒါအပေရာပိတ်တာပဲရင်းနေပြီလားဒါနတ်ရှင်ကရှင်ကြီးပြန်မယ်